Good afternoon, good evening, everyone. Welcome to the Rohingya Language Preservation Project online report launch, a very important event given the deteriorating nature of the crises around Rohingya and Myanmar Burma. First, I'd like to introduce myself. My name is Yasminullah, a Rohingya human rights activist. I'm also a poet and author. Currently, I am the chair of the board at ALTC in Burma and a board member of US Campaign for Burma. To begin, I'd like to first acknowledge that I'm speaking to you all from the shared unceded traditional territory of the Katsi, Semiamo, Kwantlen, and other Coast Salish people who, among many other Indigenous nations in Canada and the Turtle Island overall, are also facing the issues of cultural genocide and systemic violence at the state level. A word of thanks to our host today from the fort. Canadian Nangamachi, Tanina Reale, you don't have to any Nayan sign. Defenders and change makers in Southeast Asia. What a town will be a chama. How Fortify make on my place in the Bali. Bangkok Machi, Tara to Bali. The Rohingya Language Preservation Project to host today. Podcast, and Yasupang, Super Biloma, out there, the Bali, Rohingya, Yintim, genocide. Report ko siyan kan le dizema pawen kung thara se bae and I think that you all would like to hear more from them rather than me. This report is by far one of the most important landmark for the conversation and the report solution justice and reparations, in my opinion, and Rohingya အင်မတန်အရေးကြီးတဲ့အင်ခန်းစာတစ်ခုပဲဖြစ်ပါတယ်။ဒီလူမျိုးရေးတရားမျှတမှုပတ်သက်တာတရားမျှတမှုနဲ့ပတ်သက်တဲ့အောင်ရှာဖွေတဲ့နေရာမှာအင်မတန်အရေးကြီး for the invisible wounds inflicted upon them through cultural genocide. And so without further ado, I would like to introduce all of our panelists before I hand this over to Mayo Ali, who will be walking us through the report findings and the summary. First, I'd like to introduce Andrea Gittleman. And Andrea is a senior program manager for the Scott Simon Center, panelist where she focuses on Andrea policy outreach, justice and accountability, efforts for mass atrocities, and leads the center work on Myanmar Burma. Some prior to attending law school, she served as a Peace Corps volunteer in Mauritania. Andrea Ranger the kind of pathetic to Leila. Now to gender case I do let Yama nepathetic side do let legal today. Who they nepatapi to do that today. Chicago that room something after that. Now to Andrea Hernández to Bari. I hope I'm not And Andrea got strategy coordinator to Bali. A bachelor's degree in international relations from Rafael Guatemala University to Bali. in Guatemala. She studied political science. And then the assessment you put the Ubi Yata where you Yata to Bali. Now Bidoma I believe in Philadelphia. And she is fluent in English. Before joining college, Philadelphia. In an educational program English for vulnerable children Guatemala Tico, the education. And currently she Guatemala she did press in Tani Dinari but the implementation of women training, exchange gatherings and indigenous selection and culture survival so the appointment I mean the but the bidom below pare I think then be the cultural survivals. Next is Matt Smith and Balaga Shindan Katina Yetued in Jimu Center Bigala how to met the Bale Garo the 45 right and as a community organizer and emergency social workers in the United States. In 2019, he received his fellowship
at the Carr Center for Human Rights Policy at the Kennedy School of Harvard University. And in 2014, he was Harvard တက္ကသိုလ်ရဲ့ကနေ His work has exposed genocide, war crimes, and crimes against humanity, multi-billion-dollar corruption, and other human rights violations. He's written extensively for the New York Times and Washington Post and Wall Street Journals and many other publications. And Matthew Smith က Fortify ကထုတ်ဝေခဲ့တဲ့အရေးကြီးတဲ့လူခွင့်အသက်ကြီးလာတဲ့မှာလည်းပေါင်းခဲ့တယ်နောက်ပြီးမှထင်ရှားတဲ့သတင်းစာတွေမှာအမရှင်ရေးခဲ့တာDr. Sasa ကိုလည်းမိတ်ဆက်ပေးကြပါမယ်Dr. Sasa ဟာနိုင်ငံတကာဆက်ဆံရေးဌာနဝန်ကြီးဖြစ်ပါတယ်လမ်းကြီးတွေကပြောရအောင်နောက်ပြီးတော့မှလာသမက်ကအတွင်းမြန်မာကိုကြားပြုတဲ့သူ for the last 13 years who has founded Health and Hope's work Dr. Sasa ကိုလူမှုရေးလုပ်ငန်းနဲ့ပတ်သက်ပြီးအများကြီးသိကြလေးစားကြတာဖြစ်ပါတယ် manager for the NLD in the 2020 general elections and had been invited by the NLD to take national ministry 2020ရွေးကောက်ပွဲမှာ NLD ရဲ့ campaign manager ဖြစ်လာပါတယ် from 2021 to 2026 which was due to it being after the stage February 1st, 2021. And last but not least, we have Mayu Ali, my dear brother. February He is the coordinator of the language preservation project and lead author of the report. နောက်ဆုံးကတော့ကိုAli ဖြစ်ပါတယ်ကိုAli ရဲ့ဆိုဒီအခုတင်ပြမယ့်အစီအစဉ်မှာအဓိကရေးသားတဲ့သူဖြစ်ပါတယ် He's a Rohingya poet. ဒီကောင်တို့ဟာငါတို့ရဲ့ဘာသာစကားနဲ့ယဉ်ကျေးမှုကိုပြတ်မှတ်ထားတာဖြစ်ပါတယ်မြန်မာနဲ့ဘင်္ဂလားဒေ့ရှ်မှာရှိတဲ့အဲဒီနဲ့ကျွန်းတွေ့ရတဲ့ဒေသကိုတင်ပြပါတယ်ဝါလီဟာကြားစရာလည်းဖြစ်ပါတယ်ဒီ Bazaar ကဒုက္ခသည်စခန်းတွေမှာဒီတန်တန်နေခဲ့တာဖြစ်ပါတယ်သူတို့2019 August မှာကျွန်တော်တို့မြင်တွေ့ခဲ့ရတဲ့ genocide ကနေလွတ်မြောက်တာဖြစ်ပါတယ် Brother Ali, the floor is yours. ဝါရီလတက္ကသိုလ်နိုင်ငံတကာအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ Master အစီအစဉ်မဟာဝိဇ္ဇာအစီအစဉ်ကို I'm very honored to represent a Rohingya report and ကျေးဇူးများတင်ပါတယ်မိတ်ဆက်ပေးတဲ့အတွက် The title of our report is Rohingya တွေကိုကိုစားပြုပြီးတော့မှ Rohingya မှာလုပ်ထားတဲ့ဒီသင်ခန်းစာတင်ပြခွင့်ရတဲ့ဖြစ်ဖြစ်ပါတယ် Identity in Myanmar and Bangladesh ဒါက is a 54-page long research report is based on အရင်ဆုံးတော့ကျွန်တော်တို့ရဲ့ဘာသာစကားနဲ့ယဉ်ကျေးမှုကိုပြသထားပါတယ် July and December in 2021. The report presents the result on the mixed method research. Data in this research ဒါ54မျက်နှာရှိတဲ့အစီရင်ခံစာဖြစ်ပြီးတော့ Rohingya တွေကိုယ်တိုင်ဦးဆောင်ပြီးလုပ်ထားတဲ့အများပြည်သူပါဝင်တဲ့အစီရင်ခံစာဖြစ်ပါတယ်ဇူလိုင်ကနေဒီဇင်ဘာအထိလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဒီ report မှာဆိုလို့ရှိရင်မျိုးပေါင်းထားတဲ့နည်းကနာပြုလုပ်ထားတာဖြစ်ပါတယ် data တွေကိုလူပေါင်း185ဦးကနေပြီးတော့မှပေးချထားတာမင်းသားထားတာဖြစ်ပါတယ် process Bazaar နဲ့အရှန်ချာကျွန်းမှာရှိတဲ့အမျိုးသား139ယောက်နဲ့မိသား40လောက်ရေးထားတာဖြစ်ပါတယ်ဦးတယောက်ချင်းကို interview ထားတာဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင် demonstration တွေပါတယ်ခရီးရန်တွေပါတယ်ပြည်သူတွေနဲ့ပါဝင်ပါတယ်ဒီခံစားဆိုလို့ရှိရင်မြန်မာဒီခဲ့တဲ့မြန်မာအစိုးရနဲ့လက်ရှိအာဏာရှင်တွေဟာလူတက်ယုံနဲ့အကြံဖက်ယုံတွေမကဘူးယဉ်ကျေးမှုနဲ့ဘာသာစကားဖိနှိပ်တဲ့ဥစ္စာပါလုပ်ဆောင်ဆိုတဲ့ဥစ္စာတတိယတင်ပြထားဒီရဲ့ချက်ကတော့ Rohingya တွေကိုလူမျိုးပြုံးဖို့ဆက်စီဖို့ကိုဆိုရာကဘင်္ဂလားဒေ့ရှ်အစိုးရဆိုလို့ရှိရင်ဒီချက်ကိုဆိုပါတယ်ဘာကြောင့်လဲဆိုရင် Rohingya တို့ရဲ့ယဉ်ကျေးမှုနဲ့ဒီစီယဉ်ကျေးမှုနဲ့ဆက်စပ်ပွဲတော်တွေဆိုင်ခွင့်မပြုတာ Rohingya ရပ်ဖက်ဖွဲ့စည်းတွေကိုကန့်သက်တာကျောင်းတွေကိုပိတ်တာနဲ့နောက်သွားလှုပ်ရှားနိုင်ပိတ်ပင်စာတွေပေါ့
Rohingya refugees assimilate ဒီမှာအရေးကြီးတဲ့ တွေ့ရှိချက်တွေပါတယ် Rohingya ဘာသာစကားဟာဆိုလို့ရှိရင်သူတို့ရဲ့ယဉ်ကျေးမှုဝိသေသလက္ခဏာအင်မတန်အရေးကြီးတဲ့ကဏ္ဍကနေပါဝင်တယ်။နောက်ဒီဘာသာစကားဆိုလို့ရှိရင်ဒီဘင်္ဂလားဒေ့ရှ်မှာပူပေါင်းပါဝင်ဖို့ကြိုးစားလာတဲ့အခါမှာအနည်းအမြန်ပြောင်းလဲလာနေဖြစ်ပါတယ်။ to the Rohingya community to increase legitimacy Rohingya တွေရဲ့ဝိသေသလက္ခဏာကိုထိန်းသိမ်းဖို့ဟာအမှန်တကိုအရေးကြီးတဲ့ပြည်မြန်မာနိုင်ငံကိုပြန်ဖို့အတွက်တရားဝင်ခြင်းအပိုင်ခွင့်ရှိခြင်းအပေါ်မှာကြိုးတက်ရမှာဖြစ်ပါတယ်။ Rohingya တွေရဲ့ဘာသာစကားယဉ်ကျေးမှုနဲ့ဝိသေသလက္ခဏာတွေကိုထိန်းသိမ်းဖို့လို့အားကြောင့်လဲဆိုလို့ရှိရင်ဒါဟာသူတို့ရဲ့ယက်တီရှင်တာနိုင်ရေးအတွက်အရေးကြီးဆုံးတင်မကပဲနဲ့မြန်မာနိုင်ငံကိုတရားဝင်ပြန်နိုင်ဖို့ဒီပြည်နဲ့ပြန်နိုင်ဖို့အတွက်အမှန်တကယ်ဒီတွေ့ရှိချက်တွေပေါ်မှာအခြေခံပြီးတော့မှrecommendation ခုလည်းပေးထားပါတယ်ဒီမှာအစိုးရဘင်္ဂလားဒေ့ရှ်အစိုးရနိုင်ငံတကာအဖွဲ့ Rohingya တွေတိုင်းဒီတောင်းနိုင်တဲ့ချက်25ခုတိုက်တွန်းထားတာရှိပါတယ်အထူးသဖြင့် NUG ကို Rohingya တွေရဲ့နိုင်ငံသားရပိုင်ခွင့်ကိုအမှန်ဆုံးနှင်းအပ်ပေးဖို့ Rohingya ဆိုတာကိုလူမျိုးတစ်မျိုးတွေဝင်ဒီမှာပြုဖို့နောက်ပြီးဒီRohingya တွေရဲ့ယဉ်ကျေးမှုနဲ့ဘာသာစကားကိုထိန်းသိမ်းနိုင်ဖို့ Rohingya အမျိုးသားရတိုက်ကိုတိုက်တွန်းပါတယ်နောက်ဘင်္ဂလားဒေ့ရှ်အစိုးရကိုလည်းဒီ Rohingya တွေရဲ့ယဉ်ကျေးမှုနဲ့ပတ်သက်တဲ့ပွဲတော်တွေအကန့်အသတ်မလုပ်ဖို့တွာလာရေးကိုအကန့်အသတ်မလုပ်ဖို့ပညာရေးကိုအကန့်အသတ်နောက်ဒီ Rohingya အစန်ချာမှာရှိတဲ့လူတွေရဲ့လောက်ကန်ရပိုင်ခွင့်တွေကိုလည်းအတိအမှတ်ပြုပေး We will go through the interventions from our esteemed panelists first, and that can be, key takeaways from today, or something to respond to Brother Ali's brief summary. While after that, we will go into the questions, hopefully, from the participants. So, with your interventions, please. Thank you very much. Well, Adriana, I just Jesus like to Bubi. acknowledge that I'm greeting you all. Sakariki Wenohel, Shpekiji Wenohel, Shkabi Wenohel. Just greeting you in my language. My name is Adriana Hernández, and I come from the indigenous peoples, the Mayaguiche peoples from Guatemala. Andrea Hernández ဖြစ်ပါတယ်။ကျွန်မရဲ့ဘာသာစကားနဲ့နှုတ်ဆက်တာဖြစ်ပါတယ်။Guatemala မှာရှိတဲ့ကိစ္စမျိုးတွေရဲ့ဘာသာစကားနဲ့နှုတ်ဆက်တာဖြစ်ပါတယ်။ And I just want to congratulate the Red လူမျိုးတွေရဲ့ဒီ Washington မှာချခဲ့တဲ့မျိုးတွေရဲ့ကိုယ်ဝင်ဖြစ်ပါတယ်။ and everyone else ဒီ who was ဒီနာအဖွဲ့ကို creating the report. လည်းလို့အရင်ဆုံးပြောဒီဘာသာစကားထိန်းသိမ်းရေးစီစဉ်မှာပါဝင်တဲ့သူတွေချီးကျူးကြောင်းပြောချင်ပါတယ်။ It was from a 22-year-old female participant in the awareness session, and she said, your session opened my eyes. သူတို့ဒီခံစားမှာဒီ20နှစ်အရွယ်ရှိတဲ့လူတွေသူတို့ရဲ့အမှတ်ချက်ကိုသူပြောတယ် in class. So from today, I will be very careful when I ကျွန်မဘင်္ဂလားစကားကိုကျောင်းမှာရောက်ပြီးမှစကားပြောဖို့ကြိုးစားခဲ့တာ So for me, that's really deep. ချိန်ကစပြီးကျွန်မတည်ထားပါမယ်ကျောင်းမှာရောအိမ်မှာရောRohingyaဘာသာစကားပြောဖို့တိုက်တွန်းပါမယ်။အဲကြောင့်လည်းဆိုလို့ရှိရင်ဒီဘာသာစကားပြောပွဲခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အများကြီးသတိထားဖို့လိုတာဖြစ်ပါတယ်။အဲ့ဒါမှပဲနောက်တစ်ဆက်မှာဒီဆက်လုပ်နိုင်မယ်ဆိုတာကိုသိကြမှာဖြစ်ပါတယ်။ဒါကိုထိတ် And so no, I think this sets the precedence to continue doing grassroots language work. I believe I ဒီလိုအစီအစဉ်စာမျိုးထွက်လာတာဟာအောက်ခြေလူထုကိုအခြေခံပြီးတော့ဘာသာစကားနဲ့ပတ်သက်တဲ့အစီအစဉ်တွေထပ်ပေါ်လာဖို့အတွက်ပထမခြေလှမ်းဖြစ်တယ် I believe in the sacred and interdependent အားကြောင့်လည်းဆိုဒီဘာသာစကားမှာရိုးရာအသိပညာတွေကိုလူငယ်တွေကိုသင်ပေးနိုင်မှာမလို့ဖြစ်ပါတယ် our cultures and therefore if ကျွန်တော်တို့နေထိုင်နေမြေကျွန်တော်တို့လူတွေ that leads to the erosion of ဘာသာစကားဟာအင်မတန်ကိုအရေးကြီးတဲ့ဆက်စပ်မှုရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ဘာသာစကားကိုဘာသာစကားပြောက်ွယ်ခြင်းဟာဒီ
ဒီတိမှုနဲ့တွေ့ပါခြင်းနဲ့point တင်ဒီခက်ချက်စီးပြီးကျွန်တော်ပါဖြစ်နိုင်တာဖြစ်ပါတယ်။ Andrea ကိုဖိတ်ခေါ်ပါတယ် Thank you also to Mayueli and the Rohingya Language Preservation ဒီ Project. အစီအစဉ်လေးကိုစီစဉ်တဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ် To the dedication of the group. Thank you for inviting အလီနဲ့ဒီအဖွဲ့သူတင်နာဖွဲ့ကျေးဇူးတင်ပါတယ်ဒီကနေ့စာတမ်းဟာအင်မတန်ကို I'm speaking to you from the အောင်းတဲ့စာတမ်းဖြစ်ပါ Holocaust Memorial Museum in Washington, D.C. and specifically the Simon Scott Center for the Prevention of Genocide within that သူတို့ဖြင့် Washington DC မှာရှိတဲ့ Holocaust Museum ရဲ့အနေနဲ့ပြောတာဖြစ်ပါတယ် preserving so culture. genocide နဲ့ပတ်သက်တဲ့အဓိကပြထားတဲ့ for the work of this group and the ပါတယ် importance နောက် of this အမှတ်ရစရာတွေနဲ့ယဉ်ကျေးမှုတွေကိုမှတ်တမ်းတင်ထားတဲ့ Scott Center, of course, focuses on preventing genocide, crimes against humanity, other mass atrocities, and genocide, of course, is an identity-based. အထူးသဖြင့်ကျမတို့ရဲ့ center ရဲ့ရည်ရွယ်ချက်ကတော့ genocide တွေဖြစ်မလာအောင်တားဆီးဖို့ပဲဖြစ်ပါတယ် လူတွေရဲ့ဝိသေသလက္ခဏာလူမျိုးဖြစ်ခြင်းပုံမှာအခြေခံပြီးတပ်ဖြတ်တဲ့ကိစ္စတွေကိုတားဆီးဖို့ဖြစ်ပါတယ်သူတို့ဟာဘာသူတွေဖြစ်တဲ့ဘာပဲလို့ဘာသာစကားတွေပြောရဲဆိုတဲ့ဟာကသူတို့ရဲ့ဒီလူမျိုးတစ်မျိုးလူတစ်စုရဲ့ဝိသေသလက္ခဏာကိုပေါ်ပြနေတာဖြစ်ပါတယ်ဘာသာစကားယဉ်ကျေးမှုနဲ့ကိုယ့်ရဲ့ဘာသာတရားကိုဘယ်လိုပေါ်ပြတယ်ဆိုတဲ့ဟာကအများကြီးကြီးတယ်ဖြစ်ပါတယ်ဒီလူမျိုးရဲ့ဝိသေသလက္ခဏာကိုရင်းဆိုချင်လို့ရှိရင်သူတို့ရဲ့ယဉ်ကျေးမှုကိုတိုက်ခိုက်တာဖြစ်စီတာတွေလုပ်တတ်သိရှိပါတယ် the importance of holding on to the Rohingya language. အောင်းနာကအနာဂတ်ကိုလမ်းကြည့်တယ်လို့အတိတ်ကိုလည်းလမ်းကြည့်ပြီးသင်ခန်းစာယူနိုင်ဖို့ဖြစ်ပါတယ် Rohingya ဘာသာစကားနဲ့ပတ်သက်ပြီးတော့မှအတိတ်ကိုကြည့်ဆိုလို့ရှိရင် report ထဲမှာရေးထားတာက where we came from and we can define ourselves. It's proof of existence when there were ကိုဘာသာစကားကိုညှင်းဆန်ခြင်းကိုရဲ့ဝိသေသကိုညှင်းဆန်ခြင်းဖြစ်တယ်နောက်ကျွန်တော်တို့ဘယ်ကနေလာခဲ့တယ်ဆိုတဲ့ဥစ္စာကိုထောက်ထပ်ဖို့အတွက်ညှင်းဆန်ခြင်းဖြစ်ပါတယ်ဒါကြောင့်ဒါကိုကောက်ွယ်ဖို့လိုတယ်ဆိုတဲ့ဟာကိုအဲ့ဒါရှိပါတယ်နောက်တစ်ချိန်တည်းမှာပဲအနာဂတ်ကိုပြန်ကြည့်နေတာလည်းရှိတယ်ဆိုတော့တစ်ချိန်တစ်နေ့ချိန်မှာကိုယ့်ရဲ့ဓာတိမြေဖြစ်တဲ့မြန်မာကိုပြန်မယ်အဲ့ဒါလာတဲ့အခါမှာကိုဟာဒီဘာသာစကားကိုပြောတဲ့ဒီလူမျိုးတွေဖြစ်တယ်ဘင်္ဂလားဒေ့ရှ်ကမဟုတ်ဘူးဆိုတဲ့ဥစ္စာကိုပြောတာတော့ငကုံမှုဒီမြန်မာကဖြစ်တယ်ဆိုတဲ့ဟာကိုပြန်မယ် တော့ဒီအတိတ်ကိုကြည့်တာရောအနာဂတ်ကိုကြည့်တာရောဒီ report ထဲမှာနှစ်ခုလုံးပါဝင်နေတာအင်တာရေးကြည့်တယ်ဖြစ်ပါတယ် because it is an outward expression of a group's identity, but it often isn't discussed because there are genocide မှာဆိုလို့ရှိရင်အများအားဖြင့်ဘာသာတိုက်ခိုက်လေးရှိတယ်။ဒါပေမဲ့ဒါကိုဆွေးနွေးတဲ့အချက်ကနည်းပါတယ်။ညာတော့အပြင်တော့ဒီအကြမ်းဖက်မှုနဲ့တပ်ဖြတ်မှုပိုင်းတွေကိုဟိုလောက်တာများပဲ။ဘာကြောင့်လဲဆိုတော့ဒါတရားစွဲဆိုတင်ဖို့တာတရားရုံးတွေပို့ပါဝင်နေတယ်။ဒီမှာဘာသာစကားကိုလူမျိုးတစ်မျိုးရဲ့အဓိကပြင်လက္ခဏာဖြစ်တယ်ဆိုတော့အဓိကပေါ်ပြထားတာဟုတ်ပြရတယ်။အခုဒီနှစ်ပေါင်းအကြာကြီးမြန်မာနိုင်ငံမှာစောင့်ကြည့်လေ့လာတဲ့အခါမှာလည်းဒါကိုသိရှိတာတွေ့ရတယ်။တော့ဒီဟာကိုဖတ်ချင်အပြင်ဒီ range လူမျိုးတွေရင်ဆိုင်နေရတဲ့အန္တရာယ်တွေကိုလည်းကျွန်တော်နားလည်နိုင်မှာဖြစ်ပါတယ်။ for your interventions. Yes, firstly, thank you so much indeed for giving me this opportunity. Especially I'm so thankful to Brother Ali for making this report crucial work, and I'm sure there's a lot of hard work. ညီကိုဖြစ်တဲ့ကိုအတီကိုလည်းဒီအမှန်အရေးကြီးတဲ့အစီအခံစာကိုဖော်ထုတ်တဲ့အတွက်ကြောင့်မလို့ဒီစနိုင်တဲ့ကြောင့်ကိုပြောတဲ့ကြောင့် you are not just working for အမှန်တန်အရေးကြီးတဲ့တင်လက်တွေဖြစ်ပါတဲ့အတွက်ကြောင့်မလို့အမှန်တန်သဘောကျပါတယ် Ranger လူမျိုးစုတွေအတွက်ဆိုလို့ရှိရင်သူတို့ရဲ့ယဉ်ကျေးမှုနဲ့လူမျိုးစုရဲ့ဇယိုက်လက္ခဏာကိုပြောတဲ့အခါမှာ Ranger တွေအတွက်တင်မကပဲမြန်မာနိုင်ငံမှာရှိတဲ့ကျန်တဲ့တိုင်းသားတွေအတွက်လူနည်းစုတွေအတွက်လည်းအရေးကြီးသူတို့ရဲ့ဘာသာစကားယဉ်ကျေးမှုဒီကျွယ်ဝဆုံလင်တဲ့ဒီဒေသလက္ခဏာတွေကိုဒီစစ်အာဏာရှင်ဟာဥပဒေပြီးတော့မှတိုက်ခိုက်နေတာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့သိထားပြီးသားသူတို့ဟာဒီစစ်အစိုးရအတွက်အင်မတန်ရှင်းလင်းတယ်သူတို့ဟာလူမျိုးဘာသာမတူတဲ့သူတွေကိုတေချာဥတည်ပြီးတော့မှတိုက်ခိုက်တာဖြစ်ပါတယ်ဒီကိုပြောတဲ့အခါမှာဒါဟာကျွန်တော်ရဲ့ဘာသာစကားတွေပါလေကျွန်တော်တို့ရဲ့လူမျိုးစုရဲ့ဝိသေသလက္ခဏာတွေပါဝင်
ဆိုတော့အထူးသဖြင့် NUG နဲ့ပတ်သက်တဲ့ဒီအကြံပြုချက်တွေကိုလည်းအများကြီးတွေ့ရတာရှိပါတယ်ဒါဗျာအင်မတန်ကိုအရေးကြီးတဲ့အကြံပြုချက်တွေ and here we stand together for justice ဒီဟာတွေဟာကျွန်တော်တို့ပို့ပြီးတော့မှဒီအုံးချက်ကိုခိုင်မာစေတယ်အလျှော့မပေးဘူးဆိုတော့ကိုသင်ရှားစေချင်တယ်ကျွန်တော်တို့ဟာဒီမှာအတူတူရနေတာဖြစ်ပါတယ်ကျွန်တော်တို့ဟာမြန်မာနိုင်ငံလုံးမှာရှိတဲ့လူတွေအားလုံးအတွက်တရားမျှတမှုပေါ်ဆောင်ပါမယ်လို့တွေအတွက်ပါပါဝင်ဖြစ်ပါတယ် It's a living document. It is about our commitment. Personally, I truly. Now, NUG မှာ solution range နဲ့ပတ်သက်တဲ့ policy ရှိပါတယ်ဒီစာတမ်းဟာ solution အများအားထပ်ဖြည့်ပြီးတော့မှဖြည့်ဆွတ်ပြီးတော့မှပြင်ဆင်ရမယ့်စာတမ်းလေးဖြစ်ပါတယ်ကျွန်တော်ရဲ့ဆုံးဖြတ်ချက်ဟာ NUG ရဲ့ဆုံးဖြတ်ချက်ဟာဒီ Rohingya တွေအတွက်တရားမျှတမှုရဖို့အတွက်ချထားတဲ့ဆုံးဖြတ်ချက်ဟာအင်မတန်ခိုင်မာပါတယ်မယိုင်မလဲပါ Very proving existence of our data have been targeted, and I truly also believe our language culture. အားကြောင့်လည်းဆိုရင်ကျွန်တော်တို့ရဲ့ယဉ်ကျေးမှုကျွန်တော်တို့ရဲ့ဘာသာစကားဟာကျွန်တော်တို့ရဲ့သိရှိမှုကိုသက်သေပြနေတဲ့ဥစ္စာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ယဉ်ကျေးမှုနဲ့ဘာသာစကားဟာဖေဟာသခင်ကချင်းမြင်ပေးထားတာဖြစ်ပါတယ်ဆိုတော့ဘုရားသခင်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်စစ်တပ်ကမှပဲအာဏာရှင်ကမှဖျက်ဆီးလို့မရပါဘူးနောက်ပြီးတော့မှဒီတိုင်းသားတွေရဲ့ဝိသေသလက္ခဏာဒီလူမျိုးစုတွေရဲ့ဝိသေသလက္ခဏာပေါ်မှာအခြေခံပြီးတော့မှလူမျိုးတုံးတစ်ချက်တွေကိုဘယ်သူကမှကျူးလွန်ခွင့်မရှိပါဘူးတော့ဘာသာစကားနဲ့ယဉ်ကျေးမှုကိုရည်ရွယ်ပြီးတော့မှလုပ်တဲ့မျိုးတုံးတပ်မှုဟာအမတန်ကိုစိုးရွားရုံမာတဲ့ရာဇဝမှုဖြစ်ပါတယ်လူတွေရဲ့အောင်သိက္ခာလူတွေရဲ့ဝိသေသလက္ခဏာကိုဆက်စီဒါအမှန်ဆိုရတယ်လို့ဆိုတော့ဒါကိုကာကွယ်နိုင်ဖို့အတွက်ဒီဝိသေသနာအစဉ်ခံဆောင်ရေးတော့ထုတ်တဲ့အတွက်ကြောင့်မလို့အမှန်တန်အားထုတ်ပြီးတော့မှလှုပ်ဆောင်ထားတာအကြောင်းမလို့ကိုယ်အဒီနဲ့အဖွဲ့သားအားလုံးကျူးတဲ့အကြောင်းပြောချင်ပါတယ်အားလုံးပါပါဝင်ဆွေးနွေးတဲ့သူတွေအားလုံးဒီကိစ္စရပ်တွေမှာတွေ့ကြုံနေအများကြီးရှိတဲ့သူတွေဖြစ်တဲ့ဆိုတော့ဒီပါဒီမှာဆွေးနွေးတဲ့သူအနေနဲ့ပါဝင်တစ်ချိန်တည်းမှာပဲဒီမှာပြောချင်တဲ့တင်ပြတဲ့အချက်တွေလည်းနားထောင်လို့ Yeah, thank you so much, Yasmin. Thank you for that to the other panelists. And my friend and colleague, Mayu Ali, in the Rohingya Language Preservation Project, thank you for researching and writing this excellent the report အစီရင်ခံစာအမှန်တန်ကောင်းတဲ့အစီရင်ခံစာဖြစ်ပါတယ် was excluded from the specific acts of genocide as enumerated အထူးသဖြင့်ကိုအားလီအထူးဖြင့်ဒီစီလန်ကာပင်မရေးသားသူအနေနဲ့ဘာသာစကားကိုယဉ်ကျေးမှုကိုဥတီပြီးကျွလို့တဲ့တောင်းတအာယုံစိုက်ပြီးလှုပ်ဆောင်တာအမှန်တန်ရေးကြည့်တယ်လို့ပြောတယ် necessary framework to advance justice with regard to a particular area like in this case genocide ကိုဥပဒေအနေနဲ့ဖွဲ့စည်းတဲ့အခါမှာရေးသားထားတာဖြစ်တယ်တိုးတော်လည်းဒီဥပဒေဟာ genocide တွေနဲ့ဝင်ကြတယ် genocide မခံရဖို့ပါကွယ်ပုံနိုင်ခြင်းမရှိခဲ့ပါဘူး apart from the very useful and important new findings I was particularly struck by the presentation of the data အထူးသဖြင့်ဒီအစီရင်ခံစာမှာရေးကြည့်တဲ့တွေ့ရှိချက်တွေပါတယ်ဒါတွေဟာဒီဥပဒေကိုပုံမကောင်းမွန်လာဖို့အတွက်လည်းလုပ်နိုင်မှာဖြစ်ပါတယ် And in that sense I see this report as breaking new ground and building on the body ဒီအစီရင်ခံစာပြီးတဲ့နောက်ပိုင်းမှာ Ranger တွေကိုယ်တိုင်ဦးဆောင်ပြီးတော့မှလက်တွေ့လှုပ်ဆောင်ချက်တွေပေါ်ထွက်လာဖို့အတွက်လည်းမျှော်လင့်ပါတယ် It goes without saying that producing these reports genocide နဲ့ပတ်သက်တဲ့ဒီမှတ်တမ်းတွေအတွက်ပိုခိုင်မာလာဖို့လည်းမျှော်လင့်ပါတယ်။များပြည်သူဒီဟာတွေကိုမှတ်တမ်းတင်ပြီးများပြည်သူကြည့်လာအောင်လုပ်ဖို့အတွက်ဟာအင်မတန်ကိုခက်ခဲတဲ့လုပ်ငန်းတွေအချိန်ကုန်နဲ့လူအင်အားအများကြီးထည့်ရတယ် And thank you for the hard work that went into the production of this report. ဟိုအဒီခက်ခဲတဲ့နန်းတင်ကိုတာဝန်ယူပြီးတော့မှစူးစမ်းလုပ်ဆောင်ဒီစင်ခံစာထုတ်ပါတဲ့အတွက်ဒီနိုင်တဲ့အကြောင်းပြောချင်တယ်။တခြားလူတွေပြောထားပြီးသားကိစ္စရပ်တွေဒီနောက်ကျွန်တော်ဒီမှာထပ်ဖြည့်ပြီးပြောချင်တယ် ကျွန်တော်တို့ဒီ genocide ဟာစက်တီသွားနေတယ်
နိုင်ငံလုံးမှာလည်းဖြည့်ဆည်းမှုတွေတိုက်ခိုက်မှုတွေအကြမ်းဖက်မှုတွေဆက်ပြီးတော့မလုပ်ဘူး There's often someone who will intervene to remind us that quote unquote Myanmar people are also facing atrocities in this country or in the country of Myanmar. And I think, that is of course true. We've documented serious. ဆိုတော့ Rohingya genocide လို့ပြောတိုင်းတချို့တွေ social media မှာ Facebook တင်တွေ့တဲ့အခါမှာတည်းဟာတနိုင်ငံလုံးဖြစ်နေတာပဲတခြားလူတွေခံရတာပဲဆိုတဲ့ဟာကိုပြောပြီးဒါလည်းမှန်ပါတယ်ဆိုတော့အာဏာမသိမ်းခင်ကတည်းကရောအာဏာသိမ်းပြီးနောက်မှာရောဒီလိုပဲအကြမ်းဖက်မှုတွေကိုကျူးလွန်နေတာဖြစ်ပြီးဒါဆိုလို့ရှိရင်ဒီအချိန်မှာဘာကြောင့်ဒီနိုင်ငံလုံးကိုပြောပေးနေဒီအချက်ကိုလည်းအာရုံစိုက်နေရ that the Rohingya people have dealt with for too long. It's much more incumbent, we would argue, upon the many diverse people of Myanmar to include Rohingya rather than the other way around. The Rohingya are an indigenous ethnic population of Myanmar. So, Rohingya ကိစ္စရပ်တွေကိုတင်ပြတဲ့အခါမှာဘာကြောင့်မလို့တခြားလူမျိုးတွေအကြောင်းကိုမပြောလဲဆိုတဲ့မျိုးတွေမေးလို့ရှိတယ်။ဆိုတော့နိုင်ငံလုံးကနှစ်ပေါင်းများစွာခံရတာတွေကြားတယ်။ဆိုတော့ Rohingya တွေကတခြားလူတွေအကြောင်းပြောဖို့လိုတယ်ဆိုတာကိုထောက်ပြတဲ့အခါမှာဒီချိန်ထဲမှာသတိရဖို့လိုတာတကယ်တမ်းလူများစုကလူနည်းစုတွေအဲ့လောက်နှစ်ကာလများစွာမတရားမှုခံရတဲ့လူတွေအကြောင်းကိုထည့်ပြောဖို့အရေးကြီးတယ်မဟုတ်ဘူးလား for his leadership and for taking certain measures including the policies တို့ကစားလဲဒီမှာကြံပြဖို့ဖိတ်ခေါ်ထားတာရှိတယ် NUG တဲ့ဒီမှာဒါတွေလုံးတင်တယ်ဆိုတော့အကြံပြုဖိတ်ခေါ်ထားတဲ့ကြောင့်ကျွန်တော်အကြံပြုချင်တာ to the Rohingya ရဲ့နိုင်ငံသားရပိုင်ခွင့်အပြည့်အဝပေးဖို့ဆိုတဲ့ဟာကိုစိတ်တိုင်းဖြတ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီပါကိုဖတ်ပြီးတော့မှလုပ်ဖို့အတွက်လို့ပါ။ဒါကြောင့် Rohingya တွေကိုဘေးဖယ်ထားတာနောက်ပြီးတော့မတရားနှိပ်စက်ဖန်ဆီးဖြတ်တာတွေကတောက်လျှောက်ဖြစ်နေကြတာဖြစ်တယ်။ဒါတွေကိုကာကွယ်ပေးနိုင်ဖို့အများကြီးရေးကြည့်ပါတယ်။ဒါတွေအများကြီးထပ်ပြီးစူးစမ်းဖို့လိုသေးတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီမှာကျူးလွန်တဲ့သူတွေဟာတက်တစ်ခုတည်းမဟုတ်ပါဘူး။အရသားတွေအနေနဲ့ဓာတ်ရိုက်ပါဝင်တာရှိတယ်လို့တွေ့ဝိုက်ပြီးတော့မှပါဝင်တာတွေလည်းရှိခဲ့ပါတယ်။ဆိုတော့အရက်ဖက်အဖွဲ့အစည်းတွေမှာပါဝင်တဲ့ဒီတွေကိုလည်းဖိတ်ခေါ်ပေးပါအထူးသဖြင့်ကုလသမဂ္ဂလုပ်နေတဲ့ဒီ genocide နဲ့ဒီမြန်မာနိုင်ငံမှာကျူးလွန်ခဲ့တဲ့စစ်ရာမှတ်တမ်းတင်တဲ့ double-i ဖွဲ့ရသားတွေကိုဖိတ်ခေါ်ပေးပါတက်တေခံပေးဖို့သူတို့မှာရှိထားတဲ့အချက်အလက်တွေဘယ်လိုတွေကျူးလွန်ခဲ့တဲ့တွေပါဝင်နေကြတဲ့ဟာတွေကိုတင်ပြပေးဖို့အတွက်လည်းဖိတ်ခေါ်နေပါတယ် NUG cooperation to ensure accountability to ensure the preservation of Rohingya and Myanmar culture as a whole. So thank you once again. I'll leave it there. Rohingya genocide ကိုကျွန်တော်ကင်ထွေဖြေရှင်းတဲ့အခါမှာတခြားကိစ္စရပ်တွေအတွက်ကိုလည်းပိုပြီးပူးပေါင်းပါဝင်လာဖို့အတွက်အားဖြစ်စေမယ်လို့လည်းမှာ As I've kind of gone through the report a little bit, the part that struck me was the part about the denial of sense of self. And I think that I, for the most part, grew up with that sort of mentality where, when you just through means of violence, indirectly, the community and I can see that manifesting in our daily lives in the outlook of ဒါဝိသေသလက္ခဏာနဲ့ပတ်သက်ပါတယ်ဝိသေသလက္ခဏာ Rohingya ဝိသေသလက္ခဏာကိုသိချဥတည်ပြီးတော့မှဒီတခြားစုဖွဲ့ပြီးတော့မှထိုက်တဲ့ဥစ္စာတွေရှိတယ်မှုအရာဒီရစတဲ့ပြင်ပေါ့နော်ဘာရစတဲ့ပြင်ဒီတိုက်ခိုက်တဲ့အခါမှာသူတို့ဟာသူတို့ရဲ့ဝိသေသလက္ခဏာတွေကိုဆက်ပြီးထိန်းသိမ်းဖို့အတွက်အမှန်တန်ကိုဖြစ်ခဲ့တာတွေ့ရ the people there are not just deprived of being able to live in ဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းတွေမှာရှိတဲ့သူတွေအနေအထားကိုကြည့်လိုက်မယ်ဆိုလို့ရှိရင်အမှန်တန်ကိုကြက်တဲ့ဒုက္ခတွေကြတာကျွန်တော်တွေ့တယ်ဆိုတော့ဒီမှာရောက်တဲ့ဒုက္ခကအခြေခံလိုအပ်ချက်တွေဖြစ်တဲ့သာဝန်ကြီးတယ်မကပဲလေကိုဟာဘာလူမျိုးဖြစ်တယ်ကိုဟာဘယ်သူဖြစ်တယ်ဆိုတဲ့identity ဒါလက္ခဏာကိုပါတယ်ထိခိုက်နေတာဖြစ်တယ်လို့တွေ့ accountability side of things and my question to you is organizations have been a little bit hesitant to hold Rohingya refugees in the camps. The report calls to attention refugee camp တွေမှာရောက်နေတဲ့ Rohingya တွေအပေါ်မှာ Bangladesh အစိုးရဘယ်လိုကင်တွယ်ဖြေရှင်းနေတယ်ဘယ်လိုအကန့်အသတ်တွေလုပ်နေတယ်ဖိနှိပ်မှုတွေဘယ်လိုလုပ်နေတယ်လဲဆိုတဲ့အားကိုပြောဖို့ဖြေရှင်းဖို့အတွက်တွန်းဆက်နေတယ်အားမိပါတယ် Fortify rights အနေနဲ့လည်းဒီ Rohingya တွေအပေါ်မှာ Bangladesh အစိုးရကန့်သတ်တွေလုပ်နေတာဘယ်လိုမျိုးမူဝါဒတွေချမှတ်တာ
ဒီဟာတွေကိုဘယ်လိုပြုပြင်သင့်တယ်ဆိုတဲ့ဟာလေးကိုအကြံပြုပေး it's the job of human rights organizations to, of course, excuse me, to remind governments of their human rights obligations. So ဒါပါတယ်ဟိုဒါခွင့်ရဖွဲ့စည်းတွေဟာဒီအစိုးရတွေအနေနဲ့သူတို့မှာတာဝန်ရှိတာကိုတည်ပေးဖို့အတွက်ဖွဲ့စည်းအားလုံးမှာတာဝန်ရှိပါတယ် at risk. Bangladesh မှာဒါကို We saw this in Myanmar for many years as well. လုပ်ဖို့အတွက်ဖွင့်ဆုံးနေတဲ့ဥစ္စာရှိတယ်ဆိုတဲ့ဥစ္စာလည်းနားပါတယ်။ဘာကြောင့်လဲဆိုသူတို့အကောင့်တွေပုံနေတဲ့အစီအစဉ်တွေကိုဖိခိုက်လာမှာစိုးရိမ်ပုံရှိတယ်။ဒါကြောင့်လည်းတိတ်တိတ်ဆိတ်ဆိတ်နေကြတာရှိတယ်။ Organizations intent on staying within the good graces of the Bangladesh authorities can still be a part of the solution. ဘယ်နည်းနဲ့ဖြစ်အမှန်တရားကိုဖော်ထုတ်ဖို့နည်းလမ်းတွေအများကြီးရှိပါတယ်။ Bangladesh အစိုးရကိုဒီမှာဖြစ်နေတဲ့ကိစ္စရပ်တွေကိုလုပ်ပြတာဒါတွေလည်းလုပ်နိုင်ပါတယ် The government of Bangladesh, of course, goes ဒါတွေလုပ်ဖို့အတွက်ကဟိုကျင့်ဝတ်ဘက်ကရောနောက်တတိမူတွေပြောလို့ရတယ် genocidal attacks. And of course, the Myanmar military is the primary culprit with regard to the plight of Rohingya. But we certainly can't say that မှာလည်း Bangladesh ဟာဒီစစ်တေးလာဒီ genocide တန်ကနေပြေးလာတဲ့သူတွေကိုဟိုနေရာချထားပေးခဲ့တယ်အဓိကကျူးလွန်တဲ့သူဟာမြန်မာအစိုးရဖြစ်တာလေဖြစ်တယ်ဆိုတဲ့ဥစ္စာလည်းမှန်ပါတယ် These are some of the biggest threats to ဒါပေမဲ့ဒီဟိုမှာဒီအကျဉ်းခံစာမှာတင်ပြထားသလိုပဲတက်မွေးဝမ်းကြောင်းနဲ့ပတ်သက်ပြီးကန့်သတ်ထားတဲ့ပညာရေးနဲ့ကန့်သတ်ထားတဲ့နောက် Ranger တွေရဲ့ယဉ်ကျေးမှုနဲ့ပတ်သက်တဲ့အခမ်းအနားတွေစီစဉ်လို့ဆောင်ခွင့်မပြုဖို့ပိတ်ပင်တာရှိတယ်ကျွန်တော်သိတာပဲပေါ့နော်ယဉ်ကျေးမှုပညာရေးကိုခိုက်ချင်းဟာနောက်တက်မွေးဝမ်းကြောင်းအလုပ်တွေကိုတိုက်ခိုက်ခြင်းဟာgenocide ခံရတဲ့သူတွေပို့ပြီးတော့အခြေအနေစိုးရိမ်တာဖြစ်တယ်သူတို့ရဲ့ရက်တီရှန်တွေနဲ့ထိခိုက်စေတာဖြစ်တယ်ဒါတွေဟာဒီအာဏာပိုင်တွေအနေနဲ့ဒါတွေပြီးဖို့လိုတဲ့ဒါတွေကိုကြော်လွန်ဖို့လည်းလိုတာဖြစ်တယ်ရှင်းဖို့လိုတယ်ပတ်စံချမှာဆိုလို့ရှိရင်လည်းငွေညစ်တာတွေဟိုရိုင်းနေတာတွေဒါတွေဆိုတော့တကယ်လို့များတာတွေကိုအစိုးရကသူ့အလုပ်ကိုသူလုပ်တယ်ဆိုတာကိုဖြေရှင်းနိုင်မှာဖြစ်တယ် in some ways the authorities are spending so much time and resources trying to confine, control, or otherwise abuse the Rohingya people. Simply protecting the rights of those in the camps would in some ways make their jobs. Bangladesh အာဏာပိုင်တွေကပတ်စံတွေအများကြီးသုံးပြီးတော့မှ Rohingya တွေ campaign တွေမထွက်ဖို့ထိန်းချုပ်နိုင်ဖို့ဖိနှိပ်တဲ့ဟာတွေမှာအများကြီးသုံးနေတယ်ဒါတွေကိုခဏတော့ကူညီပေးနိုင်တဲ့နေရာတွေမှာသုံးဆိုတာလည်းတွေ့ဖြစ်ပါတယ် the issues creating almost there are many parties and those are actually powerful actors within the region and we all inside ရတဲ့စိန်ခေါ်မှုတွေကြည့်လိုက်မယ်ဆိုပါဝင်တဲ့သူတွေအများကြီးရှိပါတယ်သူတို့လူတွေဟာအင်မတန်ကိုဟိုဘာသာအာဏာကြီးမားတဲ့လူတွေပါဝင်တယ် revolution movement within the liberation movement among all the federalized group all the ethnic မြန်မာနိုင်ငံမှာဒီအာဏာရှင်ကိုတွန်းလှန်တဲ့ကိစ္စတွေဖြစ်နေတယ်ဒီကနေပြီးတော့မှလည်း Ranger တွေအတွက်ပြုနိုင်တဲ့ဘာမှမတဲ့ကိစ္စတွေထွက်ပေါ်လာနိုင်တယ်လို့လည်းပြောနေပါတယ်ဆက်ဆက်ဆောင်မေးချင်တာရှိပါတယ် securing a future with rights for Rohingya people in Myanmar what are the next steps the NUG can take or plans to take to ensure that all Rohingya are able to fully participate in the future Rohingya policy မှာဒါကောင်းမွန်တဲ့ချက်တွေပါတယ်ဆိုတော့ပါနိုင်တယ်လို့လည်းဒါမဲ့အနာဂတ် democratic မြန်မာနိုင်ငံမှာ Rohingya ရဲ့ရပိုင်ခွင့်ကိုအမှတ်ခံပေးနိုင်တဲ့လှုပ်ဆောင်ချက်တွေထပ်ပြီးလုပ်ဖို့ရှိတယ်နောက်တစ်ဆင့်လာပါတယ်လို့နောက်ဒီအစဉ်ခံစားမှာပါထားပြီးသားဖြစ်တယ် အယတာအစိုးရလည်းပါဝင်ခဲ့တယ်လို့စစ်ဖက်ကလည်းပါဝင်ပြီးတော့မှ Ranger ရဲ့ဘာသာစကားနဲ့ယဉ်ကျေးမှုကိုဖိနှိပ်ခဲ့တဲ့ဥစ္စာတွေရှိတယ်။ဒါဟာပေါ်လွင်နေတာဖြစ်ပါတယ်။ဆိုတော့ဒီဖိနှိပ်အုပ်ချုပ်ခံရတဲ့လူအတိုင်းဝိုင်းတွေအထူးဖြင့် Ranger တွေအတွက် NUG အနေနဲ့လက်တွေ့ကျတဲ့လှုပ်ဆောင်ချက်တွေဘာတွေကိုလုပ်မလဲ။ဒီယဉ်ကျေးမှုနဲ့ဟိုအကူကာကွယ်ပေးနိုင်ဖို့လက်တွေ့ဘာတွေလုပ်မလဲဆိုတာမျိုးဖြစ်ပါတယ်။ Ranger တွေအတွက်တရားမျှတမှုကိုပေးနိုင်ဖို့အတွက်ကျွန်တော်စိတ်ပိုင်းဖြတ်ထားတာဖြစ်ပါတယ် ဒီမှာတစ်ဆင့်ပြီးတစ်ဆင့်လှုပ်ဆောင်ရမယ့်အချက်တွေဟာအလုပ်တွေအများကြီးရှိပါတယ်အများကြီးလုပ်ဖို့လိုပါတယ်
if you look at that, given that time, တော်တော်များများသဘောတူကြလိမ့်မယ်လို့ထင်ပါတယ်ဒီအနေနဲ့ဒီအနေနဲ့ဒီနိုင်ငံရေးကူပြောင်းမှာဥဆောင်ပြီးတော့မှလှုပ်ဆောင်နေတာတစ်နှစ်ခွဲရှိလာဖြစ်တယ်ဒီအင်တန်ခက်ခဲတဲ့အခြေအနေမှာလှုပ်ဆောင်ရတဲ့အထက်အင်တန်ခက်ခဲတဲ့ဥစ္စာကဒီရိုဟင်ဂျာတွေပေါ်မှာမြန်မာပြည်သူတွေရဲ့ရှုမြင်ပုံကိုပြောင်းလဲနိုင်ဖို့ဖြစ်ပါတယ်ဆိုတော့ဒီအကြောင်းလေးတွေစဖြစ်လာတာကိုမြင်တဲ့အခါမှာအင်တန်ဝမ်းသာမိပါတယ်ရင်းတွေပေါ်မှာမြန်မာပြည်တွေထားတဲ့သဘောထားကြောင်းလေးဖြစ်လာတာအင်တန်ကောင်းပထမဆုံးကျွန်တော်အနေနဲ့ Ranger တွေအကြောင်းကို tweet လုပ်တဲ့အခါမှာ Twitter မှာတင်တဲ့အပြတ်သဘောဖက်ကန်တုံ့ပြန်တာတွေအများကြီးကြုံတွေ့ခဲ့ပါတယ်အဲ့ဒါနဲ့အဲ့ဒီအချိန်နဲ့စာလိုက်မယ်ဆိုလို့ရှိရင်သူ့အချိန်မှာအများကြီးတိုးတက်ပြောင်းလဲလာတွေ့သို့တော်လည်းအများကြီးထပ်ပြီးစားရလိမ့်အောင်မယ်ဆိုတဲ့အပေါ်မှာကျွန်တော်တို့ we have make it very very clear on that the future belongs to all of us အပြောင်းအလဲဟာ regardless of race ဟာမြန်မာနိုင်ငံသားနဲ့ဆက်ဆိုင်တဲ့ Rohingya တွေအနာဂတ်ဟာကျွန်တော်ရဲ့လက်ထက်မှာဖြစ်ပါတယ် so I think you all ဘာသာမျိုးမကွဲဒီလာမယ့်အနာဂတ်ဒီမိုကရေစီမှာပါဝင်နိုင်လို့ဒါဟာအင်မတန်အရေးကြီးပါတယ်ဒါဟာအနာဂတ်ဖြစ်ပါတယ်ဒါဟာအလားဆုံးအနာဂတ်ဖြစ်ပါတယ်ကျွန်တော်တို့အားလုံးဆောင်ရွက်နေဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့အနာဂတ်မြန်မာနိုင်ငံအတွက်ဒီပဲထားတဲ့ဖြစ်ပါတယ်အန်တိုင်းဖြစ်ပါတယ်ဆိုတော့ Ranger တွေရဲ့ဘာသာစကားနဲ့ယဉ်ထိန်းသိမ်းနိုင်ဖို့ကြိုးစားနေကြတဲ့ဒါအင်မတန်လှပတဲ့အမှုဖြစ်တယ်ဒါအင်မတန်အရေးကြီးတဲ့ပထမချိန်ဖြစ်တယ်ဆိုတော့အဲ့ဒီကြိုးစားအားထုတ်မှုကိုအတိအမှတ်ပြုချင်ပါတယ် that the work that you are doing now will be ဆိုတော့အနာဂတ်မှာဒီကျွန်တော်နိုင်ငံဟာလွတ်လပ်တဲ့နိုင်ငံဖြစ်လာပါမယ် from where we will လက်ရှိလုပ်နေတဲ့ take it from there ဒီပြည်ဘာသာစကားထိန်းသိမ်းရေးဟာအခြေခံထားတဲ့အုတ်မြစ်ဖြစ်လာမယ်ဒီအခြေခံအုတ်မြစ်တွေကနေဒီအနာဂတ်နိုင်ငံကိုဒီစားလာမှာဖြစ်တယ်ဒါကြောင့်မို့လို့လေကျွန်တော်ဟာတိတ်ကိုအရေးကြီးတယ်လို့ပြောချင်တယ်သုံးရှိမယ်လို့ဒီချက်သုံးချက်ရှိတယ်လို့ကျွန်တော်ရှင်းပြချင်တယ် once and for all because they are the end ဒီကြီးဆုံးကဒီစစ်အာဏာရှင်ကိုရပ်ဖို့ဖြစ်ပါတယ်ထာဝရရပ်ရှင်းလင်းလိုက်ဖို့ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဟာကျွန်တော်တို့ရန်သူဖြစ်တယ်ကျွန်တော်တို့ဘာသာစကားရဲ့ကျွန်တော်ယဉ်ကျေးမှုရဲ့ရန်သူဖြစ်တယ် our language so wherever you go ကိုပဲတော့ go anywhere you will see this perpetrator called the military ဆိုတော့ကျွန်တော်ရဲ့အိုးအိမ်တွေဖေးရားเจ้าတွေကျွန်တော်ရဲ့ပြည်သူတွေကိုဖျက်ဆီးနေတာတယ်ကျွန်တော်ရဲ့ဘာသာစကားကိုဖျက်ဆီးနေတဲ့သူတွေဖြစ်တယ်ကချင်ပဲပြောမလားရခိုင်ပဲပြောရှမ်းပဲပြောမလားမွန်ပဲပြောမလား constitutions of Myanmar တိုက်တဲ့နေရာကိုတော့ democratic principles ဒီကျူးလွန်တဲ့သူတရားထဲဖြစ်တယ်ဆိုတော့စစ်တပ်ဖြစ်တယ်ကျွန်တော်စိုက်ကိုကျူးလွန်ခဲ့ that is our ဒါလည်းလိုပဲဖြစ်တယ် identity and culture language has to be protected by our constitution not just by our mouths or what has to be by constitution so that's second step so the third step and the last one not the least is building Myanmar into union recording in progress democratic country union means we are no one union together it's like marriage so မြန်မာနိုင်ငံဟာပြည်ထောင်စုဖြစ်ပါတယ် Federal ပြည်ထောင်စုဖြစ်တယ်ပြည်ထောင်စုဆိုတာလက်ထပ်တယ်လို့ပါပဲတယောက်တည်းလက်ထပ်လို့မရဘူးအများပါဝင်ဖို့လိုတယ်ပူပေါင်းပါဝင်ဖို့လိုဒီနဲ့ကျွန်တော်တို့အားလုံးကစိတ်ပိုင်းဖြတ်ထားတာဖြစ်တယ်ဆက်စလုပ်တာဆိုတော့အသက်နဲ့ရင်းပြီးတော့မှအပိုင်းဖြတ်ထားတာပါနေ့စဉ်နဲ့အမှန်ဒီပန်းတိုင်းကိုရောက်ဖို့ကြိုးစားနေတာဖြစ်
တော်လိုင်းရေးလို့ပြောလို့ရှိရင်ဒီတိုင်းဟာဟိုမိသားစုကိုနေနာခံရတယ်ကျွန်တော်ကိုယ်တိုင်ဆိုလို့ရှိရင်လည်းဒီမိသားစုအမတန်ခက်ခဲတဲ့အန်ဒီများတဲ့လမ်းကြောင်းပေါ်ကိုခေါ်လာခဲ့တယ်ဒီလိုဆွလို့နေနာခံတာပြန်လေဒီပန်းနိုင်ကိုရောက်နေလို့ဖြစ်ဆိုတော့ဒီကျွန်တော်အားလုံးဟာအတူတူဖြစ်တယ်ရုန်းကန်မှုအတူတူစူးစမ်းကြမယ်အတူတူဒီပန်းနိုင်ကိုရောက်အောင်သွားကြမယ် I know that the weight of this responsibility is heavy but I'mဒီနေ့ဒီမှာလည်းတို့ဆက်တာဒီမှာတော့အားလည်းကိုပဲဒီတောင်းနေတာအင်မတန်ကြီးလေးတယ်ဆိုတော့ဒီမှာပြီးနေ and perhaps we will be seeing ဒီအင်ခံစာကိုလက်ထည့်ပြီးတော့မှဒီမှာပါဝင်တဲ့computer တွေကိုလည်း NUG ဆက်ပြီးတော့ပေးနိုင်ဖို့ကျွန်တော်ပါတယ် especially to actually have a vision and outlook for the future of what it would look like plan ရှိဖို့အရေးကြီးပါတယ်ဒီမှာပဲဒါမှပဲအနာဂတ်မှာဘယ်လိုပုံစံမျိုးနဲ့ဒီဒေါ်လာရေးအောင်မြင်သွားပြီးတဲ့နောက်မှာဆက်လုပ်မယ်ဆိုတဲ့ကိစ္စတွေအမှန်တန်ကြီးပါတယ်အသက်တမျှအရေးဒီလုပ်ငန်းစဉ်တွေဖြစ်ပါမယ်လက်တွေ့ကြတဲ့လုပ်ငန်းစဉ်တွေရှိပါတယ်အဲ့ဒါမှပဲဘယ်နေရာမှာ NUG နဲ့ပူးပေါင်းဆောင်ရွက်နိုင်မယ်ဆိုတဲ့ဟာလက်တွေ့ကျတဲ့ပူးပေါင်းဆောင်ရွက်နိုင်မယ်ဆိုတော့ကျွန်တော်တွေ့ရမယ်နောက်ဒီအထူးသဖြင့်ပြည်သူတွေကိုဖြည့်ပြီးတော့မှလုပ်သွားဖို့ဖြစ်တယ် the country is rid of the military power and its ideology ဒီမှာလည်း NUG နဲ့ဆက်ပြီးတဲ့လုပ်ဆောင်သွားနိုင်ဖို့အတွက်ပဲညှို့လက်ပါတယ် rehabilitation and rebuilding together like you said so just အဲ့ဒါမှပဲဌာနရင်းပြန်နိုင်ရေးနောက်ပြန်လည်းဒီထောက်ပြတာတွေဆက်ပြီးလုပ်သွားနိုင်မှာဖြစ်ပါတယ် I'm now going to pose the question to you Andrea I think I've just accidentally muted myself. Just wanted to, address some of these questions to you. As an expert in documentation and in accountability efforts. Andrea, Rohingya refugees that participated in the study from the Bangladesh refugee camp because of the fear of returning to Myanmar with a language and culture that had assimilated that would give Myanmar more Bangladesh အဲ့ဒီကနေရတဲ့အတွက်ကြောင့်မလို့အဲ့ဒီကယဉ်ကျေးမှုနဲ့ຫນွယ်ပြီးအဲ့ဒီကပုံစံကိုလိုက်ပြီးတောင်းလာတဲ့အစာရှိတယ်။ဒါတွေဟာပြန်ဖို့အတွက်အခက်အခဲဖြစ်လာနိုင်တယ်ဆိုတဲ့ဥစ္စာကိုစိုးရိမ်ကြတဲ့ဥစ္စာရှိတယ်။ပြည်ပြန်ကိုကြရတဲ့ဒီ Rohingya တွေလူမျိုးဖြစ်တည်ခြင်းနဲ့ဒီဒေသလက္ခဏာတွေကိုမြင်ဆိုခြင်းတဲ့အခါမှာဒီလူကဘင်္ဂလီဘာဝါဆိုတဲ့နာမည်ကိုလည်းတက်နေတာရှိတယ်။ဆိုဒါနဲ့ပတ်သက်ပြီးဘယ်လိုအကြံပြုချင်တာဘယ်လိုမှသိတယ် but something like that came to mind as you were speaking is ဒီမှာတော့ဒီကြရတော့ဒီမှာလက်တွေ့လုပ်တဲ့သူတွေကပိုသိပါတယ်ဒါဘယ်လောက်ထိ the genocide of the Rohingya but tried ဒီမှာတော့ပြတိုင်းမှာပြထားတဲ့ပြထားနေတဲ့ပြီးတော့မှမှတ်တမ်းတင်ထားတာလည်းရှိ that if genocide isn't something that happens in one day ဒီgenocide နဲ့ပတ်သက်ပြီးတော့မှ Rohingya တွေဟာအချိန်ကာလဒီကာလအလိုက်ခံစားရတဲ့ဟာကြောင့်ပြရတယ်မှတ်တမ်းတင်ဖို့ကြိုးစားတာရှိလား and what they said was that they wanted people to know မြန်မာမှာဖြစ်တဲ့ Bangladesh မှာဖြစ်တဲ့ရှိတဲ့ Rohingya တွေနဲ့စကားပြောတဲ့အခါသူတို့ပြောလို့ရှိပါတယ်သူတို့ဟာတခြားလူတွေကိုသိချင်ပါတယ်သူတို့အခုအခြေအနေအများဆုံးမြင်နေရတဲ့အခြေအနေဟာအရင်ကတည်းကတသမတ်ထဲရှိခဲ့တာမဟုတ်အရင်တော့ဆိုဘာသာစကားလွတ်လွတ်လပ်လပ်ပြောဖို့နောက်ဒီနိုင်ငံရေးအရာခေါင်းဆောင်တဲ့နေရာမှာအရေးကြီးတဲ့တာဝန်တွေလည်းဟာနောက်အစိုးရလုပ်ငန်းတွေမှာတာဝန်ယူခဲ့တဲ့ဥစ္စာတွေရှိခဲ့တယ်ဆိုတဲ့ဟာသိစေချင်ပါတယ်ဒါတွေကိုလူတွေကိုသတိရသိချင်ပါတယ်ဆိုတာကိုပြောတာရှိပါတယ်ဒါနားထောင်လိုက်တဲ့အခါမှာဒီဆယ်စုနှစ်တစုအတွင်းမှာလူမျိုးစုတစုရဲ့ဝိသေသလက္ခဏာဟာတတိပိနဲ့ဘယ်လိုတိုက်စားချက်ဖျက်ခံရတယ်ဆိုတဲ့ဥစ္စာတွေ့ရမယ်ဒါဟာအကြမ်းဖက်တာပါတယ်အစုလိုက်ပြုံလိုက်သက်သက်တဲ့ဥစ္စာတွေပါတယ်အကြမ်းဖက်တာတွေပါတယ်အိတ်ဆက်တာပါတယ်လိမ်ပိုင်းဆိုင်ရာအရာပြုလုပ်တာတွေပါတယ်ဒါတွေဟာတန်းနယ်လူတွေကမြင်လွယ်တယ်ပေါ့နော်ဒီအကြမ်းဖက်အဲ့မဲ့တစ်ချိန်တည်းမှာဒီယဉ်ကျေးမှုနဲ့ပါတဲ့စကားကိုတတိနဲ့ထိုက်စားပြီးထောက်ဖြတ်တဲ့ဥစ္စာကြတော့ဟိုတွေးထွက်တာမျိုးဖြစ်တာမဟုတ်တဲ့အတွက်ကြောင့်မလို့ဖြစ်ချင်းမြင်ဖို့အခက်အခဲရှိပါတယ်
အဲ့ဒီဟာအဲ့လိုလုပ်ချင်အားဖြင့်လူကြတယ်ဟာနိုင်ငံခြားသားတွေပါကွာသူတို့ဟာဒီကလူတွေမဟုတ်ပါဘူးငါတို့သူတို့စကားလည်းမကြားဘူးသူတို့ဟာအပြင်ကနေခိုးဝင်လာတဲ့လူတွေနေမှာပဲဆိုတဲ့ဟာကိုတန်တရားတီးပြီးမယုံသင့်ဘူးဆိုတဲ့ဟာဖြစ်တယ်အဲ့ဒါထက်ကိုဆိုးလာတာဒီလူတွေအကြမ်းဖက်နိုင်တာဒီလူတွေဟာမြန်မာနိုင်ငံကိုဖြုတ်ခွင်းမှာပဲဆိုတဲ့အကြောက်တရားတွေဖြစ်စေတာဖြစ်ပါတယ်ယဉ်ကျေးမှုနဲ့ဘာသာစကားကိုတိုက်ခိုက်ခြင်းဟာမျိုးစုပြီးဒေသသတ်မှတ်ခဏကိုတိုက်ခိုက်ခြင်းဟာတိုက်ခိုက်ခြင်းအားဖြင့်ဒီလူတွေလူမျိုးတွေအနေနဲ့ပုံဖော်ဖို့အကြမ်းဖက်သမားတွေနဲ့ပုံပဇိမ်းတွေအနေနဲ့ပုံဖော်ဖို့ပို့ပြီးပို့ဆိုလာတယ်ဒီခိုင်မာဒီလိုလောက်တာတွေရှိတဲ့ဥစ္စာတွေကျွန်တော်ပြောရတာရှိတယ်မြန်မာနိုင်ငံမှာဖြစ်တဲ့အကောင့်ဆောင်အကြီးကြီးကဒါတွေကိုပြောခဲ့လုပ်ခဲ့တဲ့ဥစ္စာတွေတက်တည်ထောက်ထားဖို့ရှိပါတယ်ဒါတွေဟာဒီဒီချင်းနဲ့တတိတိနဲ့ဖြစ်တယ်ဆိုတဲ့ဥစ္စာကိုပြောပြတာပါ was a decades-long process, and there were so many times when it could have turned around. I mean, quite sadly, there are. So, the genocide didn't have to happen, and I think that's what makes it extremely sad and extremely frustrating for so many of us. ဒါလက်ခံတာကိုတိုက်ခိုက်တဲ့ဥစ္စာတွေခြားစေတာမှလည်းရှိပါတယ်တိုးတော့လည်း genocide အဆင့်ဖြစ်ရောက်သွားတဲ့ဟာနည်းတယ်အဲ့ဒါကြောင့်လည်းဒီ Rohingya ဒီပေါ်မှာကျွလွန်တဲ့ကိစ္စရဲ့တွေဟာကျွန်တော်တို့ဒီအာရုံစိုက်ဖို့ရည်ဖြစ်ပါတယ် တက်ကလည်းဖြစ်တဲ့အရက်သားတွေကပဲဖြစ်ဖြစ်ဝင်တွေအပေါ်မှာကျွလွန်တဲ့ကိစ္စတွေရှိတယ်ဒါတွေဟာသူတို့နာမည်အမျိုးမျိုးတက်တာတွေခံနေပြီးလို့ခေါ်တာရှိတာတွေဟာသူတို့နာဂမှာပြန်လာဖို့အတွက်ပိုခက်ခဲစေနိုင်တယ်ဥစ္စာအရေးကြီးတဲ့ဖြစ်ပါတယ်နောက်ဒီစုဖွဲ့ပြီးတော့မှဥပဒေတွေမူဝါဒတွေယဉ်ကျေးမှုတွေနဲ့ဒီ Ranger တွေကိုဘေးဖယ်ထုတ်တာတွေတိုက်ခိုက်တာတွေဒါတွေဟာအရေးကြီးတာတွေဒီပါမှတ်တမ်းတွေနေတယ် remain for people who would go back, and I certainly understand. Genocide ဟာရက်သွားတာမဟုတ်ဘူးဆက်ပြီးတော့မှသွားနေတာဖြစ်ပါတယ် again, described or cast as foreigners or could be threatened in the future. Thank you, Andrea. I think it's important to also highlight that this is not စင်ခံစာမှာလည်းဒါထားတာဒီတွေဟာသူတို့ကိုနိုင်ငံသားတွေလို့ဆက်ဆံတာပြည်သူလို့ဆက်ဆံတာရတယ်ဆိုတဲ့ The reason why I've used very colorful language to describe, the အစအရာဟာကျွန်တော်တို့အရာလေးလာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဒီနဲ့ဖြစ်တယ်လို့ပြောတယ်နေ့စဉ်ကြုံတွေ့ရင်ဆိုင်နေတဲ့ Ranger တွေအတွက်ကတော့နှေးတယ်လို့မခံစားရဘူးပေါ့နော်သူတို့ဟာသူတို့ဟာဘယ်လိုမျိုးဖြစ်တယ်ဆိုတဲ့ဥစ္စာကိုနှုတ်ယူခံလိုက်ရတယ်လို့ခံစားရတယ်အဲ့မျိုးကြောင့်အလုပ်တွေမလုပ်နိုင်ဘူးဘာသာစကားနဲ့ယဉ်ကျေးမှုကိုမသိတော့နိုင် for the NUG to actually lay out, the details of what could be done. ဒါမှမဟုတ်လည်း NUG အနေနဲ့ဒီဟာတွေကိုပြင်နိုင်ဖို့လက်တွေ့ကြတဲ့အစီအစဉ်တွေကိုလုပ်ဖို့လိုတယ်ဆိုတာအသိဉာဏ်ပြောနေကြတာဖြစ်ပါတယ်တော်လိုင်းရေးပြီးသွားတဲ့အခါမှာမြန်မာနိုင်ငံကိုတည်ထောင်တဲ့အခါမှာဒါတမျိုးရှိဖို့လိုတာသူတဲ့အဲ့လိုအစဉ်သင်းဖြစ်ဖို့ဆိုလို့ရှိရင်ညာပူပေါင်းပုံပြီးမှသိချာပြင်ဆင်ဖို့လိုတာဖြစ်Adriana The Rohingya language preservation report lays out, a history of the destruction of Rohingya cultural, patterns and language. By the previous Myanmar government and the military. To the president Many have said that Rohingya language and cultural preservation was the most important. I think it was like 88% of the interview ထားတဲ့သူတွေကသူတို့ရဲ့ဘာသာစကားဟာအင်မတန်ရေးကြီးတယ်လို့ပြောတယ်စဉ်းစားဆောင်နော်88%ကသူတို့ရဲ့ဘာသာစကားနဲ့ယဉ်ကျေးမှုဟာအင်မတန်ကိုအရေးကြီးတယ်ဆိုတဲ့ဥစ္စာကိုပြောထားတာရှိတယ်ဒီအခြေခံလိုအပ်ချက်တွေဖြစ်တဲ့စာဝတ်နေရေးနဲ့စေကူရေးအဲ့ဒီဥစ္စာတွေဟာယဉ်ကျေးမှုအရာရှင်တန်ရေးထက်ကိုအရေးကြီးတယ်ဆိုတဲ့အချက်အနိုင်နေတယ်အမှတ်ပေးတာအနိုင်နေဆိုတော့ကျွန်တော်တွေ့မှာဖြစ်ဘာကြောင့်မလို့ယဉ်ကျေးမှုနဲ့ဘာသာစကားဟာလူတွေရဲ့အသက်ရှင်ဖို့အတွက်အခြေခံလိုအပ်ချက်တွေအရေးကြီးတယ်လို့လူတွေကယူဆရတယ်လို့ထင်ပါတယ်လေမိဘကျေးဇူးတင်ပါတယ်the communities that we work, the indigenous communities that we work globally, and with my personal experience. ဒီမှာတွေ့ရှိချက်ဟာကျွန်မကိုယ်တိုင်နဲ့ကျွန်မအလုပ်အတူတူလုပ်နေတဲ့ဒီထားနေတိုင်းသားတွေကြုံတွေ့ရတဲ့အတွေ့အကြုံနဲ့အများကြီးမှတ်ညီနေတာတွေ့ရမှာဖြစ်ပါတယ် The way I see
we see language ဘာသာစကား in မျိုးတစ်မျိုးရဲ့ connected ဝိသေသလက္ခဏာ we see language အင်မတန် as one single အရေးတကြီး aspect ချိတ်ဆက်နေတာဖြစ်တယ် of our life, but it's really connected to all of our aspects of life. So I think this issue ဘာသာစကားဟာ the issue စကားပြောဖို့တစ်ခုတည်းမဟုတ်ဘူးပေါ့နော်သူကကျွန်တော်တို့အားလုံးရဲ့ဘဝနဲ့ခြုံငုံပြီးတော့မှပတ်သက်နေတာဖြစ်ပါတယ် in general, just because as we're seeing it's a problem that is increasing rapidly in general in the world. ဘာသာစကားထိန်းသိမ်းရေးနဲ့ပတ်သက်ပြီးကျွန်တော်တို့မှာအရေးတကြီးလုပ်ဖို့လိုတာဖြစ်ပါတယ် languages are at some level of endangerment, and so some languages are already facing extinction. ကမ္ဘာမှာဘာသာစကား9000လောက်ရှိတယ်ပြောတယ်အဲ့ဒီက40%ဟာပြောက်ွယ်မဲ့အန်ဒီရနဲ့ရင်ဆိုင်နေရတယ်တချို့ဘာသာစကားတွေဆိုရင်ပြောက်ွယ်သွားပြီ there is conflict, so the population that is at risk ချို့လူမျိုးတွေဟာဥတီပြီးတိုက်ခိုက်ခံရတယ်ဖျောက်ဖျက်ဖို့ခံရတယ် genocide တာကိုခံရတယ်တချို့တွေကြတော့လူမျိုးရေးနဲလာတယ်ဘာသာစကားပြောတဲ့သူတွေနဲလာတယ် when in my case I can say like if I lose the language and I know that my ancestors spoke the language, it's really hard to there are အခုလည်းအတွေ့အကြုံနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်ကျွန်မဒီဘာသာစကားမှာပျောက်သွားမယ်မေ့သွားမယ်မတတ်တော့ဘူးဆိုလို့ရှေ့မှာထားခဲ့တဲ့ဘိုးဘွားတွေပြောခဲ့တဲ့ဒါတွေကိုငွေကိုကျွန်မအနေနဲ့မထိန်သိမ်းတယ်လို့ခံစားရမယ်ရှက်တယ်လို့ခံစားရမယ်ဘာမှမကြည့်ဘူးလို့ခံစားရမယ်သင်ငယ်မယ် So I believe that really to strive towards the well-being of နိုင်ငံရေး communities ဘာလောင်းကံဖြစ်ဖြစ်ဘာသာစကားတွေပျောက်ပျက်နေတဲ့အခါမှာဖြစ်နေဒီဌာနေတိုင်းသားတွေဒီမျိုးစုတွေရဲ့ရေပူရတို့အတွက်အားကောင်းဖို့ကြမ်းမာနေဖို့ဆိုလို့ရှိရင်ဒီဘာသာစကားအားကောင်းဖို့လည်းအရင်ကြီးနောက်ဒီအခက်အခဲပြပခါကြုံတွေ့နေရတဲ့သူတွေဒါတွေကိုငြိမ်းချမ်းရေးတည်ဆောက်ဖို့ကြိုးစားနေတဲ့သူတွေဟာဆိုရှင်ဘာသာစကားအရေးအရေးကြီးတဲ့အကြောင်းကိုသိဖို့လိုတယ်နောက်ပြီးတို့ချင်းကပ်တဲ့နီးလမ်းတွေမှာလည်းဘာသာစကားကိုနဲ့ဒီပြမှုကိုပေချာအရေးတကြီးထည့်စဉ်းစားဖို့လိုတယ် stories and prayers and songs you know in many ဘာသာစကားဟာကျွန်တော်တို့ဟာနှုတ်အားဖြင့်ကျွန်တော်တို့ရဲ့သမိုင်းတွေဒဏ္ဍာရီတွေပုံမြင်တွေတခြင်းတွေဒါတွေကိုကျွန်တော်တို့ကမျိုးဆက်တစ်ဆင့်ကနေတစ်ဆင့်ကနေဒါတွေဟာကျွန်တော်တို့ဘဝမှာအရေးကြီးတဲ့အတွေ့အပေါ်တွေနားညွှန်မှုတွေဖြစ်လာတယ် including our spirituality တော့ဒီဘာသာစကားဟာကျွန်တော်တို့ရဲ့ဘဝနဲ့တောက်လျှောက်ချိတ်ဆက်နေတာဖြစ်ပါတယ်သူကစကားပြောကြဖို့ဆက်သွယ်ဖို့တစ်ခုတည်းမဟုတ်ဘူးပေါ့နော်ကျွန်တော်ဘုရားယုံကြည်မှုနဲ့လည်းဆက်ဆက်တယ်ကျွန်တော်တို့ရဲ့ကျမ်းမာရေးနဲ့လည်းဆက်ဆက်တယ် ကျွန်တော်တို့ဟာကျန်းကျန်းမာမာနဲ့အားကောင်းတဲ့လူမျိုးတစ်မျိုးဖြစ်လာဖို့ခွင့်ပြုတဲ့လူမျိုးတစ်မျိုးဖြစ်လာဖို့ဘာသာစကားလုံခြုံရေးဘာသာစကားအားကောင်းရေးဟာတိတ်ကိုအရေးကြီးပါတယ်ကိုနေထိုင်တဲ့မြေမှာကျွန်တော်တို့ကကိုနဲ့ကိုစားတိမြေကိုရဲ့နိုင်ငံကိုရဲ့မြေနဲ့ဆက်ဆက်များကြီးရှိတယ်ဘာသာစကားဟာမြေနဲ့ကျွန်တော်တို့ဒါရဆက်ထားတဲ့ဆက်ဆက်ဖြစ်ပါတယ်ကျွန်မအလုပ်လုပ်နေတဲ့ဒီဌာနေတိုင်းသားရဲ့ခွင့်ရပတ်သက်တဲ့ဖွဲ့စည်းမှာဆိုလို့အခြေခံလူတန်းအောက်ခြေလူတန်းသားကိုကျွန်တော်တို့ဒီလူထုလှုပ်ရှားမှုဖြစ်လာအောင်အဓိကလုပ်နေဖြစ်ပါတယ်အောက်ခြေလူထုအလုပ်ကောင်းကောင်းလုပ်လာနိုင်ဖို့နဲ့ဒီအားကောင်းခိုင်မာဖို့ဆိုလို့ရှိရင်ဘာသာရေးစကားဘာသာစကားအားကောင်းခိုင်မာဖို့လုပ်ဖို့ရည်ကြီး but really letting the communities be the political actors in making those decisions self-determined ဆိုတော့အောင်ပတ်သက်တဲ့သူအများကြီးရှိလိမ့်မယ်နိုင်ငံရေးရဩဇာလွှမ်းမိုးသူတွေရှိနေတယ်ဒါပေမဲ့တကယ်ရေရှိတည်တဲ့ရလက်တွေရခြင်းဆိုလို့ရှိရင်ဒေသခံတွေကသူတို့ရဲ့နားလည်မှုနဲ့သူတို့ရဲ့ဆုံးဖြတ်မှုနဲ့လုပ်တဲ့ဥစ္စာတွေလုပ်ဖို့လိုပါတယ်ဆိုတော့အရေးကြီးဆုံးကတော့လူ့ခွင့်ရေးဟာကျွန်တော်တို့ရဲ့လက်ဆောင်ချက်တွေရဲ့အပေါ်မှာရှိတယ် because that is a huge part of why we ended up in the situations that we're in ဒီမြေနဲ့ဘာသာစကားနဲ့ယဉ်ကျေးမှုရဲ့အဆက်ဆက်ကိုကျွန်မလုံးဝသဘောတူပါတယ် for the Myanmar military or for other actors to actually destroy first, but it was because of that identity that connect to ownership of the land. ဒါကြောင့်မလို့လေကြည့်ရတာစက်ကဘာသာစကားနဲ့ယဉ်ကျေးမှုအရင်ဆုံးပြန်လာတိုက်ခိုက်တာဖြစ်ပုံရတယ်နောက်ပြီးတဲ့အခါမှာကျွန်တော်ရဲ့မြေကိုကျွန်တော်တို့ယူလိုက်လို့ရတယ်နောက်ကျွန်တော်တို့ကိုယ်တိုင်ပြန်လဲတွန်းလှန်နိုင်တဲ့အစွမ်းတက်တည်တွေကိုလည်း
There's a lot that has been said today, and my question to you is, can you tell us more about why your community initiated this project, and a little bit about, the team that conducted the project, including the significance of it being a Rohingya-led project. And second question, I might not have enough time to go into, revelatory findings. Can you please share with us, some of the findings from the research that you think are the most impactful and most important? As you can hear in my introduction, about the last 4 years, I was in the refugee camp in Burmese. So I witnessed how language was changing. So I was visiting a friend when we are here with the recent years as So attitude Rohingya refugee Bengali physical violence, destruction, including killing, rape, the burning of villages. However, very little. Now the Ranger the Ethiopian genocide Nazuka Belula Bella amount of Kanyare, Dinkin Kanyare, Gio Bambala Misho Kanyare, so you guys are don't know the Ranger Jimune Balazaga, Yozu de Landakana Homa, Takaite How, Nepamia Swamia, Soyan and she Anna Henry. General culture genocide needed to do Jama, Yenjimu, Yalumu, that can do Elima Balazgan, Harab said, in my year, Holocaust never seen genocide, my look at the way the Balazgan Yenjimu, such an absolute up to Josara. The Huama, the Simangama solution, that the Yaya kind of sound at the general, when I said, you said theyမျိုးသားဆက်တူရှိတယ်ကျွန်တော်တော့ဒီစင်ကြီးနိုင်ရမှုဖြစ်ပါတယ်သူတို့ဟာဆိုလို့ရှိရင်2019အပြီးမှာဒီ camp ကိုရောက်လာတဲ့သူတို့ဟာ refugee တွေအနေနဲ့မှပုံတင်ထားတဲ့ဖြစ်တဲ့ refugee ကိုရိုင်းဟင်ဂျာကိုရိုင်းဆောင်တဲ့ဥစ္စာဖြစ်ပါတယ်ဒီထက်ကဒီသူတွေသမား2ဦးဆိုလို့ရှိရင်ပတ်စံချမှာကိုရိုင်းနေတဲ့သူတွေဖြစ်တဲ့ပတ်စံချမှာရိုဟင်ဂျာပေါင်း13000ကိုပြန်ထားတာဖြစ်ပါတယ်ဒီမှာဒီနာအဖွဲ့မှာဆိုလို့ရှိရင်အတွေ့အကြုံတွေအများကြီးရှိတဲ့နိုင်ငံကအဖွဲ့အစည်းမျိုးမှာလည်းအလုပ်လုပ်နေတဲ့လူတွေဖြစ်ပါတယ်အန်ဒရူရိုင်တွေကတော့ဒီမှာဗန်ဒီကနေနဲ့ကူညီတာဖြစ်ပါတယ်ဒီမှာဘာကြောင့် Rohingya တွေဥဆောင်ဖို့အရေးကြီးလဲဆိုရင်ကျွန်တော်တို့ဟာလှုပ်ဆောင်နိုင်တဲ့ကျွန်တော်မှလည်းအများကြီးဂုဏ်ယူတယ်အရက်ကျွန်တော်တို့ရဲ့လည်းအများကြီးကျိုးရှိနေတယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုကျွန်တော်တို့ရဲ့ဘာသာကျွန်တော်တို့ရဲ့ယဉ်ကျေးမှုနဲ့ဒီလူစီတွင်းမှာရှိတဲ့ကိစ္စတွေကျွန်တော်တို့ကိုယ်တိုင်ကပို့ပြီးတော့မှနားလည်နေတယ်။အားရအရေးကြီးလို့ဆုံးနေဆိုတာကျွန်တော်တို့ကပုံနားလည်တာဖြစ်ပါတယ်။ကျွန်တော်တို့လောက်ဆောင်တဲ့အခါမှာ Ranger ရဲ့ယဉ်ကျေးမှုလေးစားတဲ့လေးစားဆိုတာနဲ့ဒီလိုတွေလောက်ဆောင်ခဲ့တာဖြစ်ပါတယ်။အကျိုးကျေးဇူးကိုလည်းအများဆုံးရစေချင်တယ်။နောက်ပြီးဒီမှာအသုံးပြုတဲ့အရင်းမြစ်တွေလူအသိပညာနဲ့ကြေစားတဲ့ဥစ္စာတွေလည်းအကျိုးရှိကောင်းတဲ့ကျွန်တော်သင်ခဲ့တာဖြစ်ပါတယ်။ Rohingya တွေကိုယ်တိုင်ဦးဆောင်ခြင်းအားဖြင့်ဒီ humanitarian အကူအညီချင်းစာနာမှုပေးနေတဲ့သူတွေ Rohingya တွေဟာအစွမ်းစားမရှိဘူးပညာသိမ့်မတတ်ဆိုတဲ့ဥစ္စာမျိုးကိုတရားသဖြင့်အကြောင်းပြပြီးတော့မှသူတို့ဒီမှာဦးဆောင်ခွင့်ပေးစေတဲ့ဥစ္စာတွေကိုလည်းကျွန်တော်တို့ပြန်ပြီးတွန်းလှန်ခြင်းလို့ဖြစ်တယ် Rohingya တွေကိုဦးဆောင်တဲ့သူတွေရဲ့နေရာတွေနောက်ပြီးဖွဲ့စည်းမှာစီမံခန့်ခွဲတဲ့သူတွေနေရာမှာပညာတတ်မှုအစွမ်းစားမရှိဆိုတဲ့
နာမတက်ပြီးဘေးဖန်နေတဲ့ဟာကိုလည်းကျွန်တော်တို့တွန်းလှန်ခြင်းလုပ်ဖြစ်ပါတယ်ဒါကြောင့်မို့လို့လေဒီသူ့ဒေသမှာ ranger တွေဥဆောင်ဖို့ပါဖြစ်လို့မြည်ကြည့်တာပါ 99% reported that Rohingya was their native language and 1% ကျွန်တော်ဒီစင်ခံစာနဲ့ပတ်သက်ပြီးဆက်ပြီးတင်ပြချင်ပါတယ်ဒီမှာဖြေဆိုတဲ့သူတွေရဲ့99%ဟာ ranger ဘာသာစကားဟာသူတို့ရဲ့မိခင်ဘာသာစကားဖြစ်တယ်လို့သူတို့ကယူဆကြတယ်ဒီမှာ Hindu refugee တွေကပဲဘင်္ဂလားဆိုတဲ့စကားကိုဖော်ပြတာဖြစ်ပါတယ် use only Rohingya in their daily life in the refugee camp in Bangladesh ဒီမှာ80ဖြေဆိုတဲ့သူတွေရဲ့86% ဟာ ranger နဲ့ဘင်္ဂလားဘာသာစကားရောပြီးတော့မှအသုံးပြုကြတယ်ဘင်္ဂလားချစ်တကောင်းဘာသာစကားရောပြီးအသုံးပြုကြတယ်14%ကပဲ ranger ဘာသာစကားဤတန်ကိုအသုံးပြုတာဖြစ်ပါတယ်နေ့စဉ်ဘဝမှာသူတို့ဘာအစိုးရိမ်ဆုံးလဲလို့မေးတဲ့အခါမှာ19%က ranger ညင်ကျွန်းတဲ့ဘာသာစကားကသူတို့အတွက်အစိုးရိမ်စရာအကောင်းဆုံးလို့ဖြေဆိုကြပါတယ် compared to essential concerns such as education that is တစ်ချိန်တည်းမှာသူတို့ကပညာရေးကိုစိုးရိမ်တာ15%ကျန်းမာရေး12%အစားအစာနဲ့အကာအကွယ်က6%လို့နိုင်ပြထားတာဖြစ်ပါတယ်19%လောက်ကြည့်လိုက်သိရေးကြည့်လို့ထင်ရတယ်အသက်ရှင်ဖို့အရေးကြီးတဲ့အစားအစာနဲ့ဒီအမိုးအကာကအရေးကြီးတယ်ဆိုတော့6%နဲ့ကြည့်လိုက်လူတွေဟာတော့ဘယ်လောက်ထိအရေးကြီးတယ်လို့ယူဆတယ်လဲဆိုတော့ကျွန်တော်ပြောပြမယ်98%ကတော့သူတို့ဟာဒီရဲ့ဘာသာစကားနဲ့ယဉ်ကျေးမှုကိုလက်လွတ်ဆုံးရှုံးနေရပြီလို့ဆိုရင်ပူပန်မှုတွေရှိပါတယ်။နောက်ဒါဟာသူတို့အတွက်စိတ်ပိုင်းဆိုင်ရာနောက်သူတို့ရဲ့ဝိသေသလက္ခဏာပေါ်မှာရှိတဲ့လက်စိတ်အဲ့ဒီဥစ္စာတွေပေါ်မှာအများကြီးကျိုးတက်ရောက်နေတဲ့ဟာကိုကျွန်တော်ပြောပါမယ်။ကျွန်တော်တို့သူတို့မေးတယ်ဘယ်လိုခံစားရတယ်လဲလို့မေးတဲ့အခါမှာကိုယ့်ဘာသာစကားကိုဆုံးရှုံးရတဲ့ဟာကိုဘယ်လိုခံစားရလဲ38%ကဝမ်းနေတယ်လို့ပြောတယ်34%ကဖြစ်တတ်တယ်လို့ပြောတယ်9%ကတော့တအားစိတ်အနှောက်အယှက်ဖြစ်ရတယ်လို့ပြောတယ်ဆိုရင်ပူပန်မှုတွေရှိတယ်ကြောက်ရွံ့တယ်လို့ပြောတယ်နောက်9%ကတော့ဒေါသထွက်တယ်ပေါ့နော်တအားကိုသိရ This change could be used to further denial of Rohingya citizenship. ဘာသာစကားနဲ့ယဉ်ကျေးမှုနဲ့လူ့ခွင့်ရေးဟာခွဲများအောင်ဆက်ဆက်နေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရလိမ့်မယ်31%ကသူတို့ရဲ့ဘာသာစကားကချက်တကောင်းနဲ့ဘင်္ဂလီဘာသာစကားအများကြီးရောသွားတယ်မဖြစ်တော့ဘူးဆိုလို့ရှိရင်မြန်မာနိုင်ငံပြန်တဲ့အခါမှာပိုပြီးခွဲခြားခံရမှာပြီလို့ဆိုရင်ပူပန်မှုတွေရှိတယ်21%ကသူတို့ဘာသာစကားကပြောင်းသွားလို့ရှိရင်သူတို့ရဲ့နိုင်ငံရိုဟင်ဂျာနိုင်ငံသားရပိုင်ခွင့်တွေထိခိုက်လာပြီလို့စိတ်ပူတယ်12%ကတော့ဒီဘာသာစကားတာတောက်ပြရတယ်ဆိုရင်သူတို့ဟာမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်ပြန်ပို့ခံရနိုင်တယ်ဆိုရင်ပူပန်မှုတွေရှိတယ်ဒါတွေဟာယဉ်ကျေးမှုနဲ့ဘာသာစကားဆုံးရှုံးမှုမှာသူတို့အတွက်ခွဲခြားမှုကိုပိုဆိုးလာစေတယ်ဖိနှိပ်မှုကိုပိုဆိုးလာစေတယ်ဆိုတဲ့အချက်ကိုအဓိကထောက်ပြလို့ဒါတွေဟာအရေးကြီးဆုံးအချက်တွေဖြစ်ပါတယ်90%ကတော့သူတို့ဘာသာစကားကိုထိန်းသိမ်းဖို့သိရှိတယ်လို့ and as we've discussed previously that there are roles that states play in in cultural preservation, in actually rehabilitation, in addressing the effects of genocide that is still ongoing, and through various conversation, and I'm sure that it's ဘာသာစကားနဲ့ယဉ်ကျေးမှုကိုပြန်ပြီးတော့မှအကောင်းအောင်လုပ်ဖို့ထိန်းသိမ်းကြွယ်ဖို့ဆိုတာအစိုးရမှာပါပဲနဲ့လုပ်နိုင်တယ်လို့ကျွန်မတို့ပြောတာပါ။အားပြီးထောက်ပြသလို issue that people try to များလည်းဒါကိုအရေးစိတ်မကြည့်လို့လုပ်တင်တယ်နောက်တန်းကိုပို့ထားတယ်ဦးစားပေးခံရတဲ့ကိစ္စတွေဖြစ်ပါတယ်ဘာသာစကားနဲ့ယဉ်ကျေးမှု whereas this is an important and I think the report ခံရတာဒီမီရှိုတာဘာနဲ့ဆက်ခံရတာစားရတဲ့ဆိုင်ဘာသာစကားနဲ့ယဉ်ကျေးမှုကိုအရေးကြီးတဲ့ဦးစားပေးမှခံရတာဒါပေမဲ့တကယ်တမ်းဟာဒီဝိညာဉ်တွေလက်ဖြစ်ခြင်းအပေါ်မှာအရေးကြီးတဲ့တက်ရောက်မှုရှိနေတဲ့ဖိတ်တဲ့ what Brother Ali just said, but I want Adriana to make remind all Kali of you, that we have such short time today. I know that we can talk about this for days on end, but we have about 20 minutes left, so I'm going to have to ask everybody to make their remarks. Continue this conversation
question. အားလုံးကိုသူတို့ရမှတ်ချက်ကိုဖတ် Adriana, လို့ I လေး want ပြော to ပြီး focus this question to you. Since we've talked extensively about, what the Rohingya community wants and need in order to move forward in terms of meeting these issues of cultural genocide, what lessons can Rohingya community learn from other communities that have been successful in preserving their language, cultures, and ဒီမှု genocide နဲ့ပတ်သက်ပြီးတော့မှတခြားလူမျိုးတွေကပါအခြားကြုံတွေ့ရတဲ့လူမျိုးတွေအတွေ့အကြုံကနေပြီး Rohingya တွေဟာဘာသာစကားနဲ့ယဉ်ကျေးမှုထိန်းသိမ်းဖို့အတွက်ပါလေများသင်ခန်းစာယူနိုင်ပါဒီကွန်းအတွက်ကျေးဇူးတင်ပါတယ်ဥပမာတွေအများကြီးပေးလို့ရတယ်တခြားအဖွဲ့အစည်းတွေတခြားလူမျိုးတွေအနေနဲ့အောင်မြင်စွာကာကွယ်နိုင်ခဲ့တဲ့ဥစ္စာတွေရှိအထူးသဖြင့်ကိုလိုနီကျွံပြူလာခဲ့တဲ့ဒီရဲ့ဘာသာစကားကနေပြီးတော့မှကိုဘာသာစကားကိုထိန်းသိမ်းဖို့အောင်မြင်လုပ်နိုင်တဲ့လူရှိ actions that other indigenous communities have taken is really get organized and really have very clear that the rights-based approach must be at the center. သူတပြတော့အောင်မြင်လုပ်နိုင်တဲ့လူတွေကြည့်လိုက်မယ်ဆိုတော့တခြားစီးရုံးနိုင်တယ်နောက်ပြီးလူခွင့်ရေးအခြေခံတယ်လောက်ဆောင်ချက်ကိုပဲ rights ပေါ့နော်ဒါကိုရပိုင်ခွင့်ကိုအခြေခံပြီးတော့မှလုပ်တာကိုတွေ့ရတယ်။အားကြောင့်လည်းဆို we have the right to speak our language and we have the right ဘာသာစကားဒါမရှိတော့ဘူးပြတ်သွားမယ်ဆိုရင်အားကောင်းတဲ့လူမျိုးတစ်မျိုးအားကောင်းတဲ့လူတိုင်းဝန်တစ်ခုဖြစ်လာဖို့မလွယ်ဘူး။နောက်ကိုယဉ်ကျေးမှုနဲ့လျော်ညီနေထိုင်ရှင်သန်ဖို့အတွက်ဘာသာစကားပြောသွားရဆိုမှဒီတော့တခြားလူတွေရဲ့အတွေ့အကြုံတွေသူတို့ရဲ့ဖြည့်ရှင်းပုံတွေကိုအတူတူဝေမျှကြတာတယောက်နဲ့တယောက်မျှကြတာတိတ်ကိုအရေးကြီးမမေ့နေတာမနစ်ကစီဝေးတစ်ခုကိုကျွန်တော်တို့လုပ်ခဲ့ကြတယ် online ကနေပြီးတော့မှတခြားလူမျိုးတွေအဖွဲ့ဘာသာစကားကိုထိန်းသိမ်းဖို့တင်တာပဲနဲ့လက်ရှင်တန်လောက်အားကောင်းလောက်လုပ်တွေ့ကြုံတွေဝင်များတချို့တွေဟာပြပကိုရောက်သွားတယ်တချို့တွေဟာဒီဟာနဲ့ဘာသာစကားကျွမ်းကျင်တဲ့အသက်ကြီးတဲ့သူတွေဟာခွဲလွန်သွားတယ်ဆုံးရှုံးလိုက်ရတယ်ကျွမ်းချင်းပြောတဲ့သူတွေဟာငယ်ငယ်ပဲကျန်တော့တယ်အဲ့လိုဖြစ်တဲ့အခါကျတော့ပိုတော့ခက်ခဲပါတယ်ဘာသာစကားကိုထိန်းသိမ်းဖို့ဒါပေမဲ့ရှိနေတဲ့လူတွေရှိနေတဲ့အရင်မြစ်တွေနဲ့နီးပညာရေးကြီးပါနီးပညာကိုပါယူလာတဲ့အခါမှာဖြတ်နိုင်တဲ့ဟာတွေလုပ်နိုင်တာတွေအများကြီးရှိပါတယ်နီးပညာကိုအသုံးပြုပြီးတော့မှကျွန်တော်ဟာမှတ်တမ်းတွေကိုလုပ်လို့ရတယ်သင်ခန်းစာတွေလုပ်လို့ရတယ်ဒီပြဿနာဟာတိတ်ရေးကြီးတယ်ဆိုတာလူတွေတတိပြုမိလာအောင်လုပ်နိုင်ပါတယ်ကဘာကြီးကိုလည်းဒီလူမျိုးတွေနဲ့ဘာသာစကားရင်ဆိုင်နေရတဲ့ပုံမှုတွေလည်းတွေ့ရတယ်အတန်ဖိုင်တွေလုပ်လို့ရတယ်ရေဒီယိုအစီအစဉ်တွေလုပ်လို့ရတယ် activities that some other indigenous communities have implemented but အဲ့ဒါအကြံပေးနိုင်တဲ့ကိစ္စတွေတချို့ဖြစ်တယ်လက်တွေ့လည်းလှုပ်ဆောင်ခဲ့ကြတဲ့ဥစ္စာတွေဒီချိန်မှာပဲအကြံဖတ်မှုကဆက်သွားနေတယ်ဆိုတော့ဒါကတော့ပညာရေးကိစ္စတော့သိချစဉ်းစားရမယ်ကိစ္စရမယ်ဖြစ်တယ်ဒီမှာအာယုံစိုက်ပြီးပြောချင်တာက funding is so important because that's we if campaign or the work that was done for this project and the report of course that needs funding so just wanted to put that out there Thank you very much Adriana ငွေကြေးအရေးကြီးတယ်ပေါ့နော်သူတို့ရဲ့အရေးကြီးတဲ့အလုပ်တွေကိုဆက်သွားနိုင်ဖို့လို့ရှိရင်ငွေကြေးထောက်ပံ့မှုလည်းလိုပါတယ် wrestle people to see the importance of this fortunately though I think that this is a good time to sort of mention မှန်တယ်ဒီကိစ္စဟာအရေးကြီးတယ်နောက်ဒါဟာအခုညီထောက်ပံ့ငွေကြေးအကူအညီထောက်ပံ့ပေးဖို့လိုတယ်လို့နားလည်လာအောင်ပြောဖို့တကယ်ပါတယ် collaborate with Guba Books and they're a tiny မနဲ့ကိုအလီနဲ့ဒီပူပေါင်းပြီးတော့မှအောက်လေးလုပ်ဖို့ကြိုးစားတာရှိတယ်ဒါကို in the US and we've been able to စာပေထုတ်ဝေရေးအဖွဲ့အစည်း Bangladesh and that basically captures US မှာအခြေခံတဲ့စာအုပ်တိုက်နဲ့စာအုပ်လေးကိုထုတ်ဝေဖို့ကြိုးစားနေကြတာဖြစ်ပါတယ်ဒီမှာ Rohingya တွေရဲ့ရိုးရာပုံပြင်တွေနောက်တချို့ကိစ္စတွေကတိုက်ရိုက်ပြောဖို့ခက်တဲ့တွေ့အကြုံတွေရှိတယ်ဒါပေမဲ့ဒါလေးတွေကိုကလေးတွေဟာဒီရုပ်ပြပုံပြင်ကိုဖတ်ချင်အားဖြင့်သိလာဖို့အတွက်ကျွန်တော်ရည်ရွယ်ဒါအမှတ်ရစရာတွေနဲ့ရင်ကျင်းကိုထိန်းသိမ်းဖို့ကြိုးစားကြတဲ့လုပ်ရက်လေးတစ်ခု capture as much as possible but at the same time I do
really agree on ဆို the ရင် part ကျေး that မှု we need အခု to အကြောင်း try ဖြစ် to ဖို့ find အတွက်လည်း allies လိုအပ်တယ် beyond what is ယဉ်ကျေး traditionally မှုကို understood ကျွန်တော်တို့မှတ်တမ်းတင်ဖို့လိုအပ်တယ် and ဆိုတဲ့ဟာ really လည်း connect လက်ခံ I ပါတယ် guess မ brothers ဟာ and မိတ် sisters တွေ in လိုအပ်တယ် indigenous ဆိုတဲ့ဟာကိုလည်း communities လက်ခံတယ်မိတ်ဖက်တွေ more လိုအပ်တယ် so ဆိုတာလက် because ခံတယ် they've been so successful in preserving the culture နောက်ဒီဌာနတိုင်းသားတွေနဲ့လည်းချိတ်ဆက်ပြီးသူတို့ရဲ့အတွေ့အကြုံကနေသင်ယူဖို့သူတို့ရဲ့သူတို့ရဲ့အောင်မြင်တဲ့လှုပ်ဆောင်ချက်တွေလည်းသင်ယူဖို့အတွက်ရေးကြည့်တယ်ဆိုတော့ကျွန်တော်မှတ်သားပါတယ် Andrea ကိုမေးချင်တာရှိပါတယ် we've talked a lot on the international levels, but we haven't seen much of the mobilization on the level of Myanmar. နိုင်ငံတကာမှာတာဝန်ရှိတာတာဝန်ယူတာဝန်ခံမှုရှိဖို့လိုတဲ့ကိစ္စတွေကျွန်တော်တို့အများကြီးပြောခဲ့တာရှိပါတယ် What are your thoughts on further mobilizing the international community to protect persecuted groups like the Rohingya within Myanmar? How do we push, the movements within? နိုင်ငံတွေရဲ့အတွေ့အကြုံမှာလည်းဒီဖိနှိပ်ခံရတဲ့သူတွေကိုကာကွယ်ပေးနိုင်ခဲ့တဲ့အတွေ့အကြုံတွေရှိတယ်အခုချိန်မှာနိုင်ငံတကာကိုဘာတွေလုပ်တဲ့လဲလူတွေနဲ့ယဉ်ကျေးမှုနဲ့ဘာသာစကားတွေဝိုင်းဝန်းကာကွယ်ပေးနိုင်ဖို့ဖိနှိပ်ခံရမှုကနေဝိုင်းဝန်းကာကွယ်ပေးနိုင်ဖို့ဘာတွေလုပ်နိုင်လဲ And I think something that I think might help is မှန်တယ်ဟိုအခုအချိန်တွေကဟိုနိုင်ငံတကာရဲ့တုံ့ပြန်မှုဟာအားရစရာမရှိဘူးမလုံလောက်ဘူး နောက်အများနားလည်ဖို့အရေးကြီးတာဒါဟာရက်သွားတဲ့ကိစ္စမဟုတ်ဆက်တိုက်သွားနေတဲ့ genocide ဖြစ်တဲ့ကြောင်းအမြဲထောက်ပြနေဖို့ဆိုအတိတ်မှာဖြစ်ခဲ့တဲ့ကိစ္စရမဟုတ်ဘူးပြီးဆုံးသွားတဲ့ကိစ္စမဟုတ်ဘူးဆိုအမြဲထောက်ပြနေလို့အဲ့ဒါမှပဲအရေးတကြီးတုံ့ပြန်ဖို့လုပ်တယ်ဆိုတာအရေးပေါ်ဖြစ်တယ်ဆိုတာဒီနားလည်တယ် မိုင်မောင်များစွာဝေးတဲ့တခြားနိုင်ငံတွေအရေးပေါ်တွေကိုပဲတုံ့ပြန်ဖို့အာရုံရှိနေဆိုတာဒါတွေမှမပြီးသေးဘူးအရေးပေါ်ဆက်ပြီးဖြစ်နေတယ်ဆိုတဲ့ဟာကိုလည်းပြောနေရတယ် I think what's been powerful at least for me is လက်ရှိကာလမှာဖြစ်နေတဲ့ပြဿနာဖြစ်တယ်ဆိုတာလူတွေနားလည်ဖို့ places where these conversations are happening to the extent that it's possible for me Ranger ကိုယ်တိုင်ပြောတဲ့အတန်တွေဒီဆွေးနွေးပွဲတွေကိုရောက်လာလို့ through this report as proxy I'm hearing from all of the Ranger ကိုယ်တိုင်ရေးထားတဲ့ဒီ report ကိုဖတ်ရတဲ့အခါ I မှာ think that's very powerful I think Rohingya should be တခြားတရားရောက်ကရေးတာတက်ကိုဒီမှာ Ranger ကိုယ်တိုင်ဖြစ်တဲ့ဥစ္စာတက်ကိုစွမ်းအားကြီးတယ်ဟောဖြစ်ပါတယ်ဒီလိုရေးဟာဆို some others might be able to so I think those are all important ပြီးတော့မှ I think it might တခြားဖွဲ့ရေးတာတဲ့ဒီမှာ Ranger ကိုယ်တိုင်ထုတ်ခေါ်တာဒါတွေကအရေးပေါ်ဖြစ်နေတဲ့အလင်းအမြန်တုံ့ပြန်မှုလိုတယ်ဆိုတော့ဟိုဟာကိုလည်းဖြစ်စီပါ frustration or a sense that things don't matter but I think by centering the voices the experiences the demands of Rohingya I think that that sense of urgency and the need to do something now and not to let တခါလေကြတော့လေဒီအရေးပေါ်ကိစ္စတွေကြားတာနားတဲ့အခါမှာသူတို့အနေနဲ့ငင်းငွေလာတာမဟုတ်ပင်မလာတာလည်းဖြစ်ချင်းဖြစ်လိမ့်မယ်ဒါပေမဲ့ Ranger တွေကိုယ်တိုင်ဓာတ်ရိုက်ပြောတဲ့ဥစ္စာသူတို့ကြားတဲ့အခါမှာဒီရေးပေါ်လုပ်နေတယ်ဆိုတော့အာယုံကိုပို့ပြီးတော့မှရစေမှာဖြစ်ပါတယ် not just crisis response or emergency response but really looking ချိန်လုံးကျမတို့ဟာတက်တွေကိုတုံ့ပြန်တဲ့အခါမှာသိချာအစီအစဉ်ရှိဖို့လိုမယ်အစီအစဉ်သိချာရှိဖို့လိုမယ်လုပ်ငန်းစဉ်သိချာရှိဖို့လိုဆိုတော့ချိန်လုံးထောက်ပြနေတာဖြစ်ပါတယ် a little bit more like what you said earlier like a future forward looking and not just how do we end the crisis now how do we make sure people survive but people's survival is not just necessity it's beyond that it's its identity ကျွန်တော်ဆက်ကိုရပ်ဖို့လိုတယ်တိုးတော်လည်းရပ်ပြီးသွားတဲ့နောက်မှာဘာဆက်လုပ်မလဲဆိုတဲ့ဟာကိုလည်းစဉ်းစားထားဖို့လိုတယ်မျိုးရဲ့ဝိသေသလက္ခဏာတွေကြီးမှုတွေဘာသာစကားတွေစသဖြင့်ပေါ့ဘလော်လော်အထက်ထက်ရှုထောင့်ဆောင်ကနေကျွန်တော်စဉ်းစားဖို့လိုတယ် who is also a very good advocate on ဒီပိတ်သက်ထဲကမိတဲ့နေပုံတွေနေချင်တာ preservation and promotion of our culture he's written poems and many various publications he's asking and this I'm going to turn to you on the edge of extinction what ဆက်စားကိုမေးချင်ပါတယ် Ranger အနေနဲ့ကျွန်တော်မြင်ရတာကျွန်တော်ဘာသာစကားပြတ်ကွယ်တော့မဲ့အနေနဲ့ရင်ဆိုင်နေရတယ်
တခြားတိုင်းသားတွေရောဘယ်လိုအဲ့လိုမျိုးတွေဘယ်လိုခံစားရတာရှိလဲကချင်တွေကရင်တွေတူရင်တွေပတ်သက်တယ်နော်သူတို့ရဲ့ဘာသာစကားနဲ့ပတ်သက်ပြီးတော့မှထိမ့်သိမ့်ဖို့အတွက်ဘာတွေလုပ်နေတာတွေရှိတယ်ဘယ်လိုအခြေအနေတွေနဲ့ပြင်ဆင်နေရပါ There's a question that's being raised about, the 1982 citizenship law that the NUG has not really moved forward in regards to it. There's also some confusion regarding the NUG အနေနဲ့ဒါနဲ့ပတ်သက်ပြီးတော့မှထင်ရှားတဲ့ရေးယူဆောင်မှုမရှိနေသေးဘူးပြတ်တာတွေမရှိနေသေးဘူး NUG ဟာ Ranger ရဲ့နိုင်ငံသားရပိုင်ခွင့်ရရှိဖို့လိုအပ်ချက်နဲ့ပတ်သက်ပြီးတော့မှဘယ်လိုရပ်တည်ပါသလဲဒါတွေပြည်ပလင်ဆောင်ပြန်စီနာဂမှာ Ranger အားလုံးဟာdemocratic မြန်မာနိုင်ငံမှာမြန်မာနိုင်ငံသားတွေဖြစ်ခွင့်ရမှာလားဒါလေးကိုဖြည့်ပေးပါ Yes. Firstly, again, I cannot make enough emphasize on how I'm grateful to all of you for producing these kind of reports and ဒီဆုံးအားလုံးဘယ်လောက်ထိထိစုတင်လဲဆိုတာကိုတော့လောက်ပြောပြနိုင်ပါကျွန်တော်နားထောင်နေအများကြီးတင်ယူခွင့်ရမှာကျွန်တော်တို့သိနိုင်တဲ့သတင်းချက်တွေအကုန်လုံးပါဝင်နေတာဆောင်နေတဲ့လူတွေအနေနဲ့ကျွန်တော်တို့အားလုံးသိဖို့လိုတဲ့ပါတယ်ဘယ်လိုတွေးသလဲဘယ်လိုစီစဉ်မလဲဆိုတဲ့ဟာကိုကျွန်တော်အများကြီးသိရပါတယ်ဒီလိုမျိုးပါတယ်အတိုင်းသားတွေဘယ်လိုရင်ဆိုင်နေရတယ်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးမြင်ဆိုကျွန်တော်ကိုယ်တိုင်ကချင်းခရီးယန်ပါတယ်ဆိုတော့အင်မတန်တူညီတဲ့ချင်းတွေရဲ့ဘာသာစကားနဲ့ယဉ်ကျေးမှုအပေါ်မှာကျွန်တော်ပြုလွန်နေတဲ့ဟာတွေဟာအတွေ့အကြုံတွေဟာအင်မတန်ကိုညီပါတယ်ကျွန်တော်ကျောင်းမှာကိုယ့်ဘာသာစကားသင်ယူခွင့်ရပါဘူးဘယ်တော့မှသင်ယူခွင့်မရပါဘူးဒါကြောင့်church ကိုသွားတဲ့အခါဘုရားကျောင်းကိုသွားတဲ့အခါမှာဘာသာကိုယ့်ရဲ့မိခင်ဘာသာစကားသင်ယူခွင့်ရတာဖြစ်ပါတယ်ချင်းနဲ့တခြားတိုင်းသားတွေလည်းဒီအလူမျိုးတွေလည်းဒီလိုပဲကြုံရတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဗမာမှုပြတာဗမာလူမျိုးကြီးဝါဒလွှမ်းမိုးတာဟာပါနေတာအဓိကတော့ဘာသာရေးနဲ့လူမျိုးရေးကိုချိန်ခံပြီးတော့မှသွေးခွဲအုပ်ချုပ်ဖို့လုပ်ကြတာဖြစ်ပါတယ်။ကဲတော့ကျွန်တော်တို့ကိုယ်တိုင်လည်းယဉ်ကျေးမှု genocide နဲ့ဘာသာ genocide နဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ Place with the flag of the army, just imagine. That's what happened to us. That's what happened to us. So ဘုရားကျောင်းကိုဝင်လာမယ်ဘုရားကျောင်းကိုဖျက်ဆီးမယ်နောက်စစ်တပ်ရဲ့အလံကိုလာတိုက်ထု because we have suffered the same thing. It's just that maybe we are not suffering sometimes. ဒီအစီရင်ခံစာမှာဖော်ပြထားတဲ့ကျွန်တော်တရားနားနိုင်တယ်ဘာကြောင့်လဲဆိုကျွန်တော်တို့ကိုယ်တိုင်ကဒီလိုပဲရင်ဆိုင်ခဲ့ရတာဖြစ်လို့ဖြစ်ပါတယ်တစ်ချိန်တည်းပါပဲနောက်ဒီကျွလွန်တဲ့သူကလည်းအတူတူပဲဖြစ်တယ်ဘာကြောင့်လဲဆိုတော့တို့သိတာကျွန်တော်တို့ရဲ့လူမျိုးစုဒီဒေတာလက္ခဏာကျွန်တော်တို့အတွက်အရေးကြီးတယ်အသက်သမီးအရေးကြီးဆိုတာဒီလိုပဲဖြစ်တယ်ဘာသာစကားဟာကျွန်တော်ရဲ့ကိုယ်ကိုယ်ယုံကြည်မှုနဲ့လည်းဆက်ဆံနေတာဖြစ်ပါတယ် ဆိုတော့ဘာသာစကားနဲ့ဒီမှုမရှိဘဲနဲ့ကျွန်တော်တို့ကဘယ်လိုမှမရက်တည်ဘူးပါဘာကြောင့်လဲဆိုဘာသာစကားနဲ့ယဉ်ကျေးမှုကဒါကျွန်တော်တို့ကိုဒီအစုအဖွဲ့ဖြစ်လာအောင်ဖန်တီးပေးလို့ဖြစ်ပါတယ် preserve our language in the family actually not in the governmental way we preserve as much as possible I learned ကျွန်တော်တို့ကကာကွယ်ထိန်းသိမ်းဖို့လုပ်တဲ့အခါမှာဆိုရအကူအညီပေးတာမဟုတ်ဘူးမိသားစုထဲမှာပဲလုပ်ဖို့ကြိုးစားတာဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဘာသာစကားဖတ်တာရေးတာ schools or any governmental institution from family and from the church Sunday school ဘာမှသင်ခဲ့ရတာမဟုတ်ပါဘူးအစိုးရကအကူအညီနဲ့သင်ခဲ့ရတာမဟုတ်ဘူးဘုရားကျောင်းနဲ့ Sunday school နဲ့အိမ်မှာပဲသင်ခဲ့ရတာဖြစ်ပါတယ်ချင်းဘာသာစကား we have make it very clear 1980နှစ်နိုင်ငံသားဥပဒေနဲ့ပတ်သက်တဲ့အခါကျရင်ရှင်းပါတယ်
dictatorship, including 2008 constitution written by the army. We have abolished. But specific to that 1982 one, ကျွန်တော်တို့ဟာစစ်တပ်ကဟိုလုပ်ခဲ့တဲ့2008ဥပဒေကအစဥပဒေတွေအကုန်လုံးကျွန်တော်တို့ဟာပဲတက်ခဲ့တာဖြစ်ပါတယ် That is in our roadmap, political ကျွန် roadmap. တော်တို့အထပ်ပြောနေတာဖြစ်ပါတယ်မြန်မာဖွဲ့စည်းပုံချုပ်ပုံအခြေခံဥပဒေကိုကျွန်တော်တို့အသစ်ပြန်ရေးပါမယ်အဲ့ဒါကနိုင်ငံရေးလမ်းပြမြေပုံမှာပါပြီးသားဖြစ်တယ် Based on federal စစ်အာဏာရှင်ကိုခတ်သိမ်းမယ်ဆိုတာပါတယ်ဒုတိယအချက်အင်မတန်ရေးကြည့်တဲ့အချက်ကတော့ Federal Democracy အခြေခံဥပဒေကိုရေးမယ်ဆိုတဲ့ဟာပါ military dictatorship will be abolished there by constitution itself. Right now what we have constitution is through siyasa right so through ဖွဲ့စည်းပုံအခြေခံဥပဒေဟာမိခင်ဥပဒေဖြစ်တယ်ဒီဥပဒေကိုဖျက်ချင်အဖြစ်စစ်တပ်ကလက်ခံလိုက်နာနေတဲ့ဥပဒေတွေကျွန်တော်တို့ပဲဖျက်တယ် constitution is not part Federal Democratic Charter ဆိုတာလည်း transitional period ဒါဟာအခြေခံဥပဒေအသစ်ထွက်ပေါ်မှာထင်သက်ကြားကျွန်တော်တို့ဟိုကူးပြောင်းကာလအခြေခံဥပဒေအနေနဲ့ကျွန်တော်ကြည့်တာဖြစ်ပါတယ် have to be there. We need you there. That has to အားလုံးပါပါတယ် That is where we killed it. ဒီမှာပါဝင်နေတဲ့ညီကိုအားလုံးအကုန်လုံးပါပါတယ် 1982 once for all. အဲကြောင့်မလို့2008ဖွဲ့စည်းပုံချုပ်ပုံအခြေခံဥပဒေကိုကျွန်တော်လုံးဝဖျက်ဆီးခဲ့တာဖြစ်ပါတယ်။ဒါနဲ့အပြည့်အပြည့်ပြင်ထည့်လိုက်တာဖြစ်ပါတယ်။ဘယ်တော့မှပြန်မရှင်းတာလားစေရတော့ဘူးဖြစ်ပါတယ် So in terms of citizenship, that is also the constitution. It has to be ဒါကျွန်တော်ရဲ့ဖြစ်ပါတယ် it has to be promised to you by နိုင်ငံသားဖြစ်ခြင်းနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေအသစ်မှာဒါဒေတာပြောမှဖြစ်ပါတယ် It has to be by constitution. ဒါဆဆာအမခန္ဓာလည်းမဟုတ်ဘူး NUG ကအမခန္ဓာတာလည်းမဟုတ်ဒါဟာဖွဲ့စည်းပုံအခြေခံဥပဒေမှာအမခန္ဓာကိုဖြစ်ပါတယ် Be made by the help of God. ဒါကြောင့်ကျွန်တော်ယုံကြည်တာ Together တော့ as unity, we will sooner end ရာရှင်ရာသခင်ရဲ့အကူအညီနဲ့ကျွန်တော်တို့ဟာစီးလုံးစွာနဲ့သိမကြခင်ပါပဲ and then we sit ဒီအာဏာရှင်ကိုကျွန်တော်တို့ကအပြီးအပြတ်တိုက်ခတ်နိုင်မယ်လို့ and prepare draft of constitution, you know. ဒေါ်လာရေးကြီးအောင်မြင်ပြီးသွားတဲ့အခါမှာကျွန်တော်အတူတူထိုင်မယ်အားလုံးပါဝင်ခွင့်ရှိစေရမယ်အဲ့ဒီမှာဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့ရေးဆွဲကြမယ် By constitution of Myanmar. ဒါကျွန်တော်တို့အားလုံးမျှော်လင့်ထားတဲ့နေ့ဖြစ်တယ် Democratic base. ဂတိစကားဟာမြန်မာဖွဲ့စည်းအချုပ်ပုံအခြေခံဥပဒေကနေ But again, ဂတိပေးရမှာဖြစ်ပါတယ် thankful to အဲ့တော့ဒီမိုကရက်တစ်နိုင်ငံတွေမှာဂတိပေး brothers and sisters. You know, the last year when I tweeted, အားလုံးကိုကျေးဇူးတင်တယ်ရိုဟင်ဂျာညီကောင်မောင်နှမတွေ just to say Rohingya was like a crime. Was like, you know, ဒီခဲ့တဲ့နှစ်မှာ why ရိုဟင်ဂျာလို့လောက်တဲ့အခါမှာလူတွေအကုန်လုံးကရာဇဝတ်မှုကျူးလွန်ကြတယ်လို့ကိုဝိုင်းပြီးခါခါတီးတီးတုံ့ပြန်ကြတယ်အဲကြောင့်အဲ့လိုလုပ်ဖို့လုပ်တယ် and I'm so happy. that we have အစိုးရရဲ့ document တွေ NUG ရဲ့စာရွက်စာတမ်းတွေကိုကြည့်လိုက်မယ်ဆိုရင်ရိုဟင်ဂျာဆိုတဲ့စာလုံးကိုသုံးထားတဲ့ဥစ္စာအများကြီးတွေ့ရလိမ့်မယ် together. It's not just for our ဒါဒီပေါ်မှာအင်မတန်ဝမ်းသာမိတယ်ဒါပေမဲ့တစ်ချိန်တည်းမှာအလုပ်တွေအများကြီးထပ်လုပ်ဖို့လိုသေးတယ်ဆိုတော့ကျွန်တော်ဒီ all the Rohingya ကျွန်တော်တို့ရဲ့မျိုးဆက်မှာဒါတွေကိုလုပ်ဖို့တောင်းရရှိပါတယ် we are gone. That အားလုံးဒီမှာရိုဟင်ဂျာတွေပုံမှန်မှတွေရှိလာမဲ့အနာဂတ်မျိုးဆက်တွေ constitutions of Myanmar, permanent one, ဒါတွေကို will be there for maybe constitution ဒီဖွဲ့စည်းပုံအခြေခံဥပဒေကနေမှာကာကွယ်ပေးဖို့လိုပါတယ်အမှန်ကန်ပေးဖို့လိုတယ် So that's where we have to go together. အဲ့ဒီဟာကလာမယ့်နှစ်ပေါင်းများစွာနှစ်ပေါင်းတောင်းနဲ့ချီနေဖို့လိုတာဖြစ်ပါတယ်အတူတူပါဖို့လိုတာ That we are အားလုံးကို here ဒီပြင်ပါတယ် together in one ဖိတ် page ခေါ်တဲ့အတွက် and one commitment ဝန်သားပါတယ် for justice အတူတူရှိ for all people of Myanmar, including our Rohingya ယက်တီချက်အတူတူနဲ့သုံးချက်အတူတူနဲ့ရှိတာမြန်မာပြည်သူအားလုံးအတွက်တရားမျှတမှုရှိဖို့ရိုဟင်ဂျာတွေအတွက်တရားမျှတမှုရှိဖို့အတွက်ယက်တီချက် Before I turn to Matt, and I'm so sorry, Matt, we're going to go over a little bit, and my apologies to all participants. We will go into the concluding remarks very ဒီ soon. နည်းနည်းလေးပို့ယူ I'd like to give Matt နေတာ one last question အားနာပါ before ကျောင်း we ပါ go ပါ into ရဲ့ that. ဆိုတော့မကြခင်မှာပဲနေပုံမယ် Just to ဆိုတော့ reiterate, net ကိုဟိုမေးချင်တာရှိပါ it is important that we're getting
hearing the commitment today from you, Thật Sir sự là Dr. như vậy. and the NUG. And I'm hoping, we can count on you to actually continue to actually Thật sự là bring in như the vậy. Sẽ Rohingya bạn phải thật sự là cái cái gì participation in a transparent manner, but also Rohingya the bao constitution quên cannot come about without the people. cũng So lên I lên want mẹ to emphasize that it is incumbent upon the NUG and the nào CRPH and cái all sự our một cái partners không có thể involved, hạt đi du sẽ này là mà thật ROCC, sự to actually rồi lấy gì continue and u sang này để try to improve NUG ways này in which NUG Rohingya này can participate ngày sự phải and alo be included, là vì mà and can help thì Rohingya craft này này bao nhiêu policies cũng in ra the bộ ở constitution to thì be này ngày moreဖြစ်sự này mà Rohingya inclusive bằng của of all con people. bộ cho ama tham bị bộ làm con bị bộ đi My ra bộ apologies, I ta keep điều muting cái tập myself. bị tay tuần xem bài ano Now bao to nhiêu quên lô Matt, lô bài đấy the last question is, và bao nhiêu Fortify quên lô Rights là has thật done a lot of work to promote local human rights mấy con defenders như này and thì là nên initiatives nó in the không hay region. What is your reaction to Fortify right these cả lúc đấy là chỉ được hè Rohingya-led initiatives? And do you have any thoughts on how they can be scaled up in the future? And I thứ believe như this mình very ra của question rằng as ưu well sau này thì is xin for thành là you. tuy để cả mà hello xin là What, đấy what are the things that Fortify Rights is developing for the Rohingya preservation of language and culture? Thank you. Great questions. Thanks for Fortify that. right cả có Rohingya rồi nhìn chung là bà ta sẽ cả thêm thêm Firm của believers in the power of participatory action research. I think one message that I would like to share is that for other organizations that may be in a position to move forward this type of work, it is possible, it is powerful, it's effective. A few years ago, we did a project actually with Mayu Ali. đi lô xin thành là nếu tuy để cả mà Rohingya rồi cũng đang muốn sang lưu lại tuy để cả mà này em đang ngồi cao này em đang ý để xin thành là đâu xong chấp để rồi Survey questions, they collected quantitative Andrew data, Riley LAD and their work turned into a tu report qua looking at tu bằng torture, lâu lâu ra để mình con điều lấy từ cô really đánh phone shocking để đi data đáp lô cao about này the là health để crisis trả lời faced by Rohingya genocide survivors. That is research that we would not, that the team at ai đông Fortify là Rights, thì even with members of our team who are Rohingya, xây would cha not mà be yên able bắt to đầu do từ on Việt our Nam own. lúc này ai đông là It's much more là ý powerful chí để truy for sinh the cho điều truy community truy trả itself. rồi ý chí để xin tham gia đến mà để cho nó ru chỉ về lâu này nằm học rồi giờ rồi cô này vào mình cái lúc là đầu tiên là điều cho nó lâu như thế and photographs mental health problems, right? Because those problems are internal. And we ended up working with rồi ấy thì xây cái cha mày này bắt đầu để xin tham gia mà thì hào bây giờ tiếp qua mình bây giờ phong nhiêu bia mà để chủ đề hào cũng bị chặt anh mà Bangladesh thì các bạn chàng này từ lâu lâu thế anh mà các bạn sẽ hả Rohingya cái này từ lúc qua lúc khi là thế mà ai cũng không bảo vệ lựa cháu nhà nhiều dây cha mẹ phải lựa vào hộp giam này cái nhà mà dây mà lấy đi cả cắm trên là bảo vệ để sửa rồi Rohingya rồi cô này bảo vệ bị luôn xong cái đó rồi thì anh nhớ bảo vệ để let with chúng ta tự để na participatory action research category như vậy certainly accountability for mass atrocities is central to a lot of our work. nó rồi And that does nhảy sinh ra này là chỉ để let with lâu men lúc xong phát triển nhảy and sinh ra doesn't thứ really hai đó số lại tiền ngày chú lần này mà thì ai để ra số mua để cho nó ai cũng thay vì lâu này the Rohingya culture. And I think Mayu Ali, this report today will certainly be trên này mà về cho nó hà ranger rồi những chim và là cái phòng mà chú lần này hà điều về ở bao nhiêu nào cho nó chúng ta mới accountability as slow as that process is. How thì mà thì accountability thì em nhớ ta muốn là gì này bắt đầu bị ưu thế đâu ya lúc này để tụi anh này lại tao nhà chỉ xây là sao này tới đây được tao tao được ya trên đây mình chúng nó thế Harry làm một cái lễ cho nó rồi chúng ta lâu xong rồi that certainly relates to the preservation of culture. But as Dr. Sasi nào thì mình thấy lúc khi cả quay đây tụi điều cả quay xong sau bị vụ nào thì nhìn thấy muốn thấy bà ta sẽ cao thấy thấy mấy tụi điều cả quay bị trả lại gì chứ cái đó sao tiêu đó là cái gì để lúc này Thank anh you, and này I'm yes actually mình turning rồi back đấy to you for the nhảy final tiền mà concluding remarks, if you don't mind. A brief one, please. Thank you. Yeah, just to thank everyone, thank everybody who's been working behind the scenes. So, Important project. We are with you in solidarity, and also
also all the people in Myanmar who are struggling under this gameနောက်ွယ်နေမှာပံ့ပိုးကူညီနေအများကြီးရှိပါတယ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒီအင်မတန်ဖိနှိပ်တဲ့အတန်းဖက်နေတဲ့ရာဇဝတ်စစ်အစိုးရရဲ့ဖိနှိပ်မှုအောက်မှာရှိနေမြန်မာပြည်သူတွေကိုလည်းအတူတကွရှိနေပါတယ်စီယုံမှုပြကြပါတယ်လို့ Yes, just again မချက်အတူလေးပေးပေးပါဒီကစားခံရှင် for all these very important အားလုံးကျေးဇူးတင်ပါတယ် I should like to say once again that ရေးကြည့်တဲ့သူတွေတနာအစီရင်ခံစာပေးကြတဲ့အတွက် and our commitment to the future အားလုံးကိုထပ်ပြီးပြောချင်တာကတော့တရားများပေါင်းနဲ့ပတ်သက်တဲ့စိတ်ပိုင်းတစ်ချက်အနာဂတ်နဲ့ပတ်သက်တဲ့စိတ်ပိုင်းတစ်ချက်ဟာအားလုံးဟာမြန်မာနိုင်ငံမှာစိတ်ပိုင်းတွေနိုင်ငံသားတွေနဲ့ပေါင်းကြခွင့်ရကြတာဒီဟာနဲ့ပတ်သက်ပြီးတော့ဘယ်တော့မှရှုံးပေးမှာမဟုတ်ဘူး Rohingya community that all are always in our thoughts ဒီကောင်မတွေရိုဟင်ဂျာအလို့နိုင်မိုင်းတွေ the work that you are doing ကျွန်တော်တို့အတွေ့အကြုံမှုတွေထဲမှာခင်ဗျားတို့ပါပါတယ် you are doing it ရိုဟင်ဂျာညီကောင်မတွေလုပ်နေတဲ့အလုပ်ကိုင်းတွေကရိုဟင်ဂျာတွေအတွက်ကြီးပဲမဟုတ် deliver justice တနိုင်ငံလုံးအတွက်လုပ်နေတာဖြစ်တယ်တကမ္ဘာလုံးအတွက်လုပ်နေတာဖြစ်တယ်တရားမျှတမှုရဖို့အတွက်ကြိုးစားနေတာဖြစ်တယ် and to deliver အမှန်တရားကိုဖော်ထုတ်ဖို့လုပ်နေကြတာဖြစ်ပါတယ်ဒါဟာတိတ်ကိုဂုဏ်ယူစရာကောင်းတဲ့ဟာဖြစ်တယ်လွတ်လပ်မှုကိုဖန်တီးဖို့ကြိုးစားနေကြတာဖြစ်ပါတယ် so just thank you to all of you လွတ်လပ်မှုကိုမြန်မာတွေအတွက်တကမ္ဘာလုံးအတွက်လူသားအလုံးအတွက်အမှန်တရားကိုဖယ်ရှင်ဖို့အတွက်စားနေတာဖြစ်တဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပြောချင်တယ်အတူတကွဒီလမ်းကိုလျှောက်ကြမယ်ရလဒ်ကိုအတူရကြမယ်ကျေးဇူးတင်ပါတယ် said so well. I just wanted to thank Mayueli and the rest of the team for pulling this incredible report together. I'm honored to be a part of the conversation. Today. Thank you for the conversation. This has been, I think, very powerful. I'm hoping that move forward. Thank you all. အောင်နေဆွေးနွေးမှုတွေလုပ်ထားပါတယ်ဒီမှာပြောတဲ့သတင်းစကားတွေလည်းအင်မတန်ရှင်းလင်းပါတယ် If you could please share about the books as well. We can tell the people when it's coming out and all of that. Thank you. Thank you so much. So yeah, I just want to talk a little bit about the Rohingya culture and tradition. So Rohingya has a great culture of storytelling. When I was a kid, and he used to sing Rohingya folk song. ကလေးဘွားတုန်းကအဲ့ရဆိုဝင်တဲ့အခါမှာကိုကအမြဲပုံပြင်ပြောပြလေးရှိရိုးရာတခြင်းတွေရိုးရာပုံပြင်ပြောပြလေးရှိ and I still remember his word and the power of his wisdom. So and သူရဲ့တခြင်းတွေထဲကစာသားတွေတန်းစင်တွေအမြဲတမ်းနေတယ်ဘယ်လောက်ထိစွမ်းအားကြီးမှလည်းစကားချက်ပါပါ Rohingya ancestor used to record the contest, war, the gesture and what is happening in Arkam, recorded into oral tradition and left them for their children and future generations. အရင်နောက်စာရွက်တွေပေးခဲတံတွေဘောပန်တွေမပေါ်ခင်ခေတ္တမှာဆိုကျွန်တော်တို့ဟာတကယ်ပြောကနေတဆင့်ပဲတမိုင်းတွေကိုမှတ်တမ်းတင်ခဲ့ရတာဖြစ်တယ်။နောက်မျိုးဆက်တွေကိုကျွန်တော်တို့အဆင့်ဆင့်လက်ဆင့်ကမ်းသွားတာဖြစ်တယ်ပုံပြင်တွေတဆင့်တခြင်းတွေတဆင့်ဆက်လာ ဒါတွေဟာအင်မတန်အဖို့မပြတ်နိုင်တဲ့ထိပကိုင်တွေလို့မရတဲ့ပညာနဲ့ပတ်သက်တဲ့အမွေအနှစ်တွေပဲဖြစ်တယ်။ဒါပေမဲ့အနာဂတ်မျိုးဆက်တွေအကုန်လုံးခံစားထိုက်တဲ့ရယူထိုက်တဲ့အမွေအနှစ်တွေဖြစ်တယ် You can see on the screen Hafsa and the magical ring is a very beautiful and inspiring story that Yasminullah bring with us and it has incredible illustration. So my one is the white elephant. So Arkam is a home of some of the white elephants. နဲ့မော်လက်ဆွတ်ဆိုတဲ့ပုံပြင်လေးကိုကျွန်တော်တို့ထုတ်ဝေဖို့ကြိုးစားနေ The white elephant is the နောက်ပြီးတော့မှ simple ဆိုတဲ့ပုံပြင်ကိုလည်းပြောတယ်တကယ်တမ်းအားလုံးသိတဲ့အတိုင်းပဲအားလုံးဆိုတာ simple အများနဲ့ပေါ်ထွက်တဲ့ data ဖြစ်တယ် simple ဟာနိုင်ငံဒီမတူတဲ့လူမျိုးတွေနဲ့စုဖွဲ့တွေကြားထဲမှာလူညီတဲ့ဘုံအမှတ်လက္ခဏာတစ်ခုဖြစ်တယ်စုစည်းပေးတဲ့အမှတ်လက္ခဏာလာမယ့်လအနေနဲ့တွင်းမှာပဲဒီစာအုပ်ထွက်လာဖို့အတွက်မျှော်လင့်ပါတယ်
အားလုံးကျေးဇူးတင်ပါတယ် are a wonderful teams and thanks Yasminullah for ဒါစီစဉ်ပေးတဲ့အဖွဲ့သားတွေပံ့ပိုးကူညီအားလုံးကိုကျေးဇူးတင် I'd like to thank all the panelists Yes ဟုတ်တယ်ကျေးဇူးအများကြီးတင်တဲ့ moderation all the panelists တွေအားလုံးဆက်ဆက်ရောကျေးဇူးတင်ပါတယ် Burmese interpretation to တဲ့ရောက်နားဆင်တဲ့ပရိသတ်အားလုံးကိုကျေးဇူးတင်တယ်နောက်ဘာသာပြန်တဲ့သူတွေလည်းကျေးဇူးတင်ပါတယ် yeah and I just want to so all of my colleagues who participate in this research they are watching us so I just want to say a few words to them you guys are incredible you guys are so brave so ဆိုတော့ဒီမှာအဖွဲ့သားတွေအကုန်လုံးကလည်းသူတင်အဖွဲ့သားတွေအကုန်လုံးကလည်းဒီစင်စုံနေကြပါတယ်ဆိုတော့အားလုံးဟာအင်မတန်ကိုတတ်သိရှိတဲ့သူတွေဖြစ်တယ်အင်မတန်ကိုမှုရှိတဲ့ဟောကိုလုပ်ခဲ့တဲ့သူဟိုအင်မတန်ခက်ခဲတဲ့ဟိုပင်ပန်းတဲ့အင်မတန်ကန့်သတ်ထားတဲ့ကန့်သတ်တွေကြားထဲမှာဒီအင်မတန်ကြီးကြီးတဲ့အစဉ်ခံစာထုတ်နေတာဟုတ်နေတယ်ကိုယ့်ရဲ့လုံခြုံရေးကိုပါအန်ဒီပြီးတော့မှလှုပ်ဆောင်ခဲ့တဲ့အတွက်ကြောင့်မို့တန်ကျေးဇူးတင်အားလုံးကျေးဇူးတင်ပါတယ် The book is coming out there are 4 total books and it's sort of like a harmony building project with Bangladeshi authors and illustrators စာအုပ်က4အုပ်ရှိပါတယ်အဓိကတော့ on November 25th so please stay tuned on Guba Books website Bangladesh ဟာရေးဆရာတွေနဲ့ရိုဟင်ဂျာဘာသာဆရာတွေပေါင်းဆောင်ကြတယ်နိုဝင်ဘာနှစ်မှာကူကစာအုပ်တိုင်းကနေရရှိမှာဖြစ်ပါတယ် Amazon မှာလည်းဝယ်လို့ရမှာဖြစ်ပါတယ် Barnes & Noble မှာလည်းရောင်းမှာဖြစ်ပါတယ်ရှာပြီးတော့အပေးမယ် on your hard work အလုံးကပြောထားပြီးသားဖြစ်တဲ့ဒါလေးတင်ပြပါတယ်ဒီသူတွေကနာအဖွဲ့အားလုံးကိုဘုံတဲ့အောင်ပြီးတင်နေကြလို့ကြပါတယ်နောက်ဒီအားဆိုင်ပြီးလို့ရတယ်လေဆိုတော့ဟုတ်ပါတယ်အင်မတန်အရေးကြီးတဲ့သူတွေနာစာတမ်းကိုပေါ်ထွက်လာဖို့ပဲကြိုးစားကြတယ်အောင်ယူတယ်လို့ပြောသူကတင်တယ်လို့ဆိုရတဲ့အတွေ့အကြုံကနေတွေ့ကြုံပြီးကြော်လွှားလာပြီးတဲ့နောက်မှာမှတ်တမ်းတင်နိုင်တဲ့ဟာပုတ်လို့ပြောနေပါတယ်ဒါဟာနောက်ထပ်ဆက်လုပ်ရမယ်အတူတူကပူပေါင်းလုပ်ဆောင်ကြမယ်လုပ်ငန်းစဉ်တွေအတွက်ပထမခြေလှမ်းဖြစ်တယ်လို့ပြောပါတယ်မိတ်ဆွေတွေNUG နဲ့တခြားသူတွေအကုန်လုံးပူပေါင်းပါဝင်မှု so marginalized and thank you to all our ဒီကျွန်တော်တို့အခုအပြောင်းလာတရားမျှတမှုရဖို့အတွက်ဒီလိုမျိုးလည်းပါတယ် and hear such incredible ပါဝင်ဆွေးနွေးတဲ့တွေအောင်ကိုလည်းကျေးဇူးတင်ကြောင်းပြောချင်ဒီမှာကျွန်မအနေနဲ့ဒီစီစဉ်မှုအနေနဲ့ပေါင်းခွင့်ရတာလေ on the ground in Myanmar, Bangladesh, and basically the entire region. I want to thank our host once again for Bangladesh မှာရှိတဲ့ပြည်သူတွေရဲ့ဘဝကိုပေါင်းလာဖို့အတွက်အရေးကြီးတဲ့အကြံပြုချက်တွေပေးပြီးလည်းကျေးဇူးတင်ပါတယ် and change makers in Southeast Asia. It is located in central Bangkok, Thailand, and it seeks to create community and promote partnerships and encourage engagements among all of us. The fourth for more information, please the fourth Bangkok မှာအခြေစိုက်ပါတယ်ဒီကပြန်လူကြီးနဲ့ပတ်သက်ပြီးလုပ်ဆောင်နေတာဖြစ်ပါတယ် YouTube, Instagram, Twitter, and I'm sure we're just counting. You can actually Instagram, search up the Twitter, at basically the at sign, the fort space. Social media တွေမှာလည်းအများကြီးကြည့်လို့ရပါ I'd like to bring the event to a close. Thank you very much again, everyone, for joining us this evening, this morning, and this afternoon. I hope you have a rest of your day. And for those of us in the Western Hemisphere,